သာသနာတော်နှစ်2549ခုနှစ်ပောဇာတက္ကရ1368ခုနှစ်ဝါဇုလပြည့်ကျော်9ရက်တက္ကရ9ရက်တက္ကရ2005ခုဇူလိုင်လ28ရက်ရန်ကုန်တိုင်းသာကေတမြို့နယ်900ကွယ်နဝရလန်ပုံညာရမမဂ္ဂဝိပဿနာကျောင်းတိုက်ကြီးတွင်မှဆင်းရင်ကျင်းပဆဲဖြစ်သောတတိယကျင်းမြောက်မဂ္ဂဝိပဿနာရက်ရှိရတ္တရာစကံရဲ့19ရက်မြောက်နေ့ညနေပိုင်းတရားဖြစ်ဟောကြားအပ်တော်ဗราတရားရှိဖို့အရေးကြီးသည့်တရားတော်ဒီပဌာန်းတရားတော်ကိုမဟောကြမနာကြမီမှာတရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနမောပြန်ဘုရားရှိခိုးနှင့်ရှိခိုးကြည်ညိုပါမည်။လေးလေးစားစားအာယုံပြုထားကြပါ။နမောတ္တယတောမဟိမတောယတ္တဓမ္မောနံ။နမောတ္တယတောမဟိမတောယတ္တဓမ္မောနံ။နမောတ္တယတောမဟိမတောယတ္တဓမ္မောနံယတောမဟိမတောအကျင့်တနာပါရမီသီလပါရမီနေကမပါရမီပညာပါရမီဝရိယပါရမီခန္တီပါရမီသစ္စာပါရမီဒိဋ္ဌာနပါရမီမေတ္တာပါရမီဥပေက္ခာပါရမီတိဟုသောပါရမီ7ပါးပြား30များကျယ်အညီပါရမီတော်တို့ကိုဖြည့်ကျင့်တော်မူခဲ့သောတကောသိတိအစွမ်းကြောင့်ဘာဥစာပစ္စည်းကိုစွန်ခြင်းသမီးသားကိုစွန်ခြင်းဇနီးများကိုစွန်ခြင်းသင်္ဃာကြီးငယ်ကိုစွန်ခြင်းအသက်ကိုစွန်ခြင်းတည်းဟုသောစွန်ခြင်းကြီး၅ပါးကိုစွန်ခြင်းတည်းဟုသောတကောသိတိအစွမ်းကြောင့်ဘာဒရဝပေါင်းဤကျိုးငါဖြည့်ကျင့်တော်မူခြင်းဆွေမျိုးပေါင်းဤကျိုးငါဖြည့်ကျင့်တော်မူခြင်းဖရာဖြည့်ကျိုးငါဖြည့်ကျင့်တော်မူခြင်းတည်းဟုသောစရိယာသုံးပါးကိုဖြည့်ကျင့်တော်မူခဲ့သောတဘောတိတိအစွမ်းကြောင့်ဝါဒေဝပௌဒ္ဓမံကိလေသမံခန္ဓာမံမေစုမံပိသင်္ခါရမံတိဟုသောမံ၅ပါးကိုအောင်မြင်တော်မူခဲ့သောတဘောတိတိအစွမ်းကြောင့်ဝါသုံးပါးဝိဇ္ဇာပုရိအာနေဝိမာအိစေဒိဋ္ဌေနိညာ၈ပါးဝိဇ္ဇာတို့ကိုသိမြင်တော်မူခဲ့သောတဘောတိတိအစွမ်းကြောင့်ဝါမဟာပရဏဒုက္ခရာသတိယာကိုခန္ဓာတော်မှပင်မကြီးစွာကြောင်းနည်းကြအောင်ကျင့်စွမ်းတော်မူခဲ့သောတကောသိတိအစွမ်းကြောင့်ယတဗုဒ္ဓတာတကောစဉ်သိတိရှင်အကျင့်သစ္စာလေးပါးတရားသိမြင်ဖျားရှင်ကိုရောမြတ်ကြီးတဏ္ဍန်တော်၌ဓမ္မအဝိဇ္ဇာနှင့်အယဉ်မူလရှိသော1500ကိလေသာတည်းဟုသောအမိုက်မှောင်သည်နမကြံမကျင့်ပြည့်ချင်းမလားပြည့်စည်ရသဖြင့်အလင်းမြပင်ရှိတော်မူတော့ကြည်တတဗုဒ္ဓတာတကုရှင်သိတိရှင်အဝိဇ္ဇာနှင့်အယဉ်မူလရှိသောတောင်မယကိတိတာတိဟုသောမိုင်မောင်ကင်းစဉ်ထိုသစ္စာလေးပါးတရားသိမြင်ဖျားရှင်ကိုတော်မြတ်ကြီးအာမေသူတော်သူမြတ်လူနှင့်နတ်တို့ဂျေနယံမျောဖျားတပိတော်သည်နမောမင်္ဂလာဇဏလည်းဦးစား၌ကြည်စွာကောယောသူသောမြတ်တို့ကိုယ်ဝေရှိုး၍ရှိခိုးခြင်းသည်အထုနိညာမစဲအမျက်မကွာမှန်စွာမသွေးဖြစ်ပါ၏ဣမိနာဗုဒ္ဓပဏာမေနာဤသို့ဘုရားရှင်ရာရှိခိုးကြောင်းဖြစ်သောပဏာမကုသိုလ်စေရနာကြောင့်မေမအောင်သေးတွင်အောင်ကျွေးတင်၍အောင်မြင်ရန်မျောဘုရားတပည့်တော်ဤဟောတုံမကမအောင်သေးတွင်အောင်ကျွေးတင်၍အောင်မြင်ရန်မျောနန္ဒရောဇင်တရားနာပိဋကပေါင်းသူတော်ကောင်းတို့ဤယတိစီတတ်တော်အကျဉ်အကျဉ်လိုရှိရတောင်းတာသည်ကောင်းကျိုးချမ်းသာကြက်သည်မင်္ဂလာတွေတွေသည်ယခေဇာတယံကျင်ကျင်လိုရှိရတောင်းတာသည်အတိုင်းသမေဇတုထင်စွာမျက်မှောက်ဝင်လာရောက်၍ဖြိုးမောက်လျံကြီးအမြောက်ချီအားအောင်ကြီးပြေစုံပါစေတည်းဘုရားရှင်ကိုရောမြတ်ကြီးကိုရှိခိုးကြည်ညိုပြီးတဲ့နောက်ဘုရားရှင်ဟောကြားခဲ့တဲ့တရားတော်ဒီအပေါ်မှာအတိမံအမြင်မှန်နေကောင်းစွာပင်ပြီးတန်တရာဝိစင်းရဲ့ဒုက္ခအပေါင်းကလွတ်လို့ကျွတ်လို့လို့လာရောက်ကြိုးစားကြတဲ့သရစဉ်အလုံးရဲ့တန်တန်မာတဲ့မိမိတို့အတွေ့အရေးတကြီးအကောင်းစွာနဲ့တည်ပြီးတော့ပိုင်ပိုင်နိုင်နိုင်ကိုယ်တန်တန်မာရှိနေရမယ့်တရားကိုတဲ့အလေးထားပြောရင်တရားတရားပါတရားတော့
တိတရာတရားရှိမှလည်းပဲကိုယ့်ရဲ့နာကြတဲ့တရားအပေါ်မှာနာလို့သိတဲ့တရားတွေအပေါ်မှာထက်တန်တဲ့ယုံကြည်မှုရဲ့နောက်မှာတရာတရားကိုအခြေခံချပြီးတော့မိမိတို့ရဲ့တန်တန်မှကုသိုလ်တရားကုသိုလ်တရားတွေဟာအာကောင်အာကောင်ပြီးတော့တိုးပွားနိုင်နေဆိုတာကိုဥပနိတ္တယပစ္စည်းမှပေါ်လွင်အောင်ပြောပြပါလိမ့်မယ်ဥပ္ပနိတ္တယပစ္စည်းကိုမနည်းကတော့အစလေးတော့မပြောဘူးလားပြောခဲ့လားပြောခဲ့ပါဘူးဥပ္ပနိတ္တယပစ္စည်းဆိုတာကတဲ့အာတိတဲ့မှီယာနေနဲ့ကျေစုပြုတဲ့သဘောပါဒါတော့ဥပ္ပနိတ္တယမှာ3မျိုးရှိတယ်လို့နားလည်ထားဥပ္ပနိတ္တယမှာနိတ္တယအနေနဲ့3မျိုးရှိတယ်ပေါ့အဲ့ဒီ3ပါးအနေနဲ့ကျေစုပြုမှာကအာရမဏုပနိတ္တယယေအနန္တရူပနိတ္တယယေပကတူပနိတ္တယရေလို့နိတ္တယဘယ်နှပါ3ပါပါဗျာအဲ့ဒီ3ပါးကိုပြန်ပြောပါမယ်အာရမဏူပနိတ္တယအနန္တရူပနိတ္တယပကတူပနိတ္တယလို့နိတ္တယဘယ်နှမျိုး3ပါပါဗျာအဲ့ဒီ3မျိုးနဲ့မိမိတို့တဲ့ဖြစ်ပေါ်လာတဲ့ဓမ္မအစဉ်တရားကုသိုလ်အကုသိုလ်ဉာဏ်ဆိုတဲ့တရားတွေဟာဒီ3မျိုးကိုအခြေခံထားပြီးတော့မှီယာအနေနဲ့ကျေစုပြုပြီးတော့မှပေါ်လာမယ်နေတဲ့တရားတွေဖြစ်ပါတယ်။ဒါတော့အာရမဏုပါဆိုတဲ့နိတ္တယပစ္စည်းအနေနဲ့ကျေစုပြုတဲ့နေရာမှာမိမိတို့ရှေ့ပိုင်းကတဲ့နာခဲ့ပြီးပါပြီ။အာရမဏဓိပတိဆိုတဲ့အဓိပတိပစ္စည်းပိုင်းတို့ကလည်းအာရမဏရဲ့အာယုံကနေပြီးတော့အာတိစွာမိမိတို့ကိုတဲ့အာယုံကနေကျေစုပြုလို့ဖြစ်ပေါ်လာတဲ့ကုသိုလ်အကုသိုလ်တွေအကြောင်းတွေကိုလည်းရှင်းပြထားပါတယ်။အနန္တရူပနိတ္တယကြတော့လေပဲတဲ့အနန္တရပစ္စည်းပိုင်းမှာမိမိတို့ကိုတဲ့အခြားမရှိမှု၍ကျေစုပြုပုံလေးတွေနဲ့လည်းပြောပြထားပါတယ်။ယနေ့ဟောဒီဥပနိတ္တယပစ္စည်းပိုင်းမှာဒီ3မျိုးတည်းကပကတူပနိတ္တယကိုအလေးထားပြီးတော့ပြောသွားမှာပါ။ပြောသွားမယ်ဆိုတော့အော်ဘုရားရှင်ကိုတော်မြတ်ကြီးဟောဒီဥပနိတ္တယပစ္စည်းပိုင်းမှာကြတော့တကယ်ကိုတဲ့ကျေဝင်နဲ့ဆိုင်ပြီးတပါးတခြားပစ္စည်းတွေတက်ကိုမတူအောင်ကိုပဲတဲ့ကျေပြန့်စွာနဲ့လည်းပဲဟောပြထားတာကိုယနေ့တော်စင်များကိုလည်းသဘောပေါက်ဉာဏ်ရောက်အောင်လို့ကျေးဇူးပြုပေးမှာပါဥပနိတ္တယပစ္စည်းနဲ့ပတ်သက်ပြီးပကရူပနိတ္တယကိုတဲ့အခြေခံထားပြီးပြောတော့မယ်ဆိုတော့ပကရူပနိတ္တယောတဲ့တတ္တံနိတ္တယောဒါနံဒေတိမိမိတို့တကရူပနိတ္တယဆိုတဲ့ကျေစုပြုတတ်တဲ့ဒီသဘောတရားလေးမှာဗရာတရားဆိုတဲ့တရားကိုအမိပြုပြီးတော့ဒါနံဒေတိဒါနကုသိုလ်တွေဖြစ်ကြသည်ဘယ်သူမိတယ်လဲပြီးတော့ဗရာတရားတွေဒါမြင့်တကရူပဆိုတဲ့ဒီနိတ္တယရဲ့ပစ္စည်းကအထောက်ပံ့ကောင်းအနေနဲ့အားကြီးစွာကျေစုပြုတော်မယ်ဆိုတော့မိမိတို့မှာသိထားပြီးရထားပြီးသိနေတဲ့တရားဓမ္မမုံရင်လည်းပဲတဲ့မြင်ဘူးတွေ့ဘူးနားဘူးကြားဘူးဘဟုတုရများစွာတွင်ရှိနေတဲ့တရားအဲ့ဒီတရားတွေတရားတွေကနေစင်ကဲစင်ကဲပြန်ပြီးတော့ကျေစုပြုတတ်တဲ့သဘောကိုပကတူပနိတ္တယလို့ပြောထားတာအဲ့တော့ပကတူပနိတ္တယမှာအခုပြောလိုက်ပြီတတ္တနိတ္တယောဒါနံဒေတိတရားတရားကိုမှီပြီးတော့တဲ့ဒါနာတရားတွေတဲ့ပြည့်လူကြတဲ့ကုသိုလ်တရားတွေဖြစ်ကြသီလံတမာတိယတိသီလတရားတွေစောင့်တည်ကြတယ်တဲ့ဘယ်ဟာကိုအရင်တည်လဲပြီးတော့တရားတရားဒါမြင့်တရားတရားကိုမှီပြီးတော့မှဒါနာကုသိုလ်တွေကမဖြစ်ဘူးလားဖြစ်ပါဘူးခင်ဗျာသီလကုသိုလ်တွေကမဆောင်ထင်ဘူးလားဆောင်ထင်ပါဘူးခင်ဗျာဥပ္ပတ္ထကံမံကရောတိတဲ့ဥပုပ်သီလတွေကိုလည်းစောင့်ထင်းကြရတဲ့။ဒါမြင့်ဥပုပ်သီလတွေစောင့်ထင်းဖြစ်တာလည်းဘုသူ့ကိုမှီတာ။မိမိတို့ရဲ့ကိုကျင့်သီလတွေကိုစောင့်ထင်းဖြစ်တာလည်းဘုသူ့ကိုမှီတာ။ဒါနကုသိုလ်တွေကိုလှူဖြစ်တာလည်းဘုသူ့မှီတာ။အဲတရားတရားကိုအမိပြုပြီးတော့မှာတဲ့။ဒါနကုသိုလ်တွေပြုဖြစ်ကြတယ်။သီလကုသိုလ်တွေစောင့်ထင်းဖြစ်ကြတယ်။ဥပုပ်သီလတွေကိုစောင့်ထင်းဖြစ်ကြတယ်တဲ့။ဒါတွေမကသေးဘူးတဲ့။ဇာနာဥပ္ပါတိတဲ့ဇန်တရားတွေကိုလည်းဖြစ်စီတယ်တဲ့ဘုသူ့အမိပြုပြီးတော့တရားတရားကိုအမိပြုပြီးတော့တဲ့ဇာနာဥပ္ပါတိဇန်တရားတွေကိုလည်းဖြစ်စီတယ်ဝိပဿနာဥပ္ပါတိဝိပဿနာတရားတွေကိုလည်းဖြစ်စီတယ်ဒါမြင့်ဝိပဿနာတရားကိုဖြစ်စီတာလည်းဘုသူ့ကိုမိတာတရားတရားအလွန်အရေးကြီးတယ်နော်ဝိပဿနာဥပ္ပါတိ
မက္ခဏဥပ္ပါဒိတိတဲ့မက်တရားတွေကိုလည်းဖြစ်စီတယ်ဒါမျိုးဝိပဿနာတရားမဖြစ်ရင်မက်တရားဖြစ်ပါမလားဖြစ်ပါဘူးမက်တရားဖြစ်ခြင်းရင်ဘသူကိုအရင်လောကဝိပဿနာတရားဒါဝိပဿနာတရားကိုဖြစ်ပေါ်စေဖို့ကဘာကိုပြရမလားတရားကိုပြရမှာအဲယုံကြည်မှုတရားတရားတော့အလွန်ကြီးကြည့်တယ်ပေါ့မှန်ပါဘူးအဲ့ဒါလို့မက်တရားတွေကိုဖြစ်စီတယ်လို့တဲ့အဘိညာဥပ္ပါဒိတိတမာတ္တိဥပ္ပါဒိတိအဘိညာတရားတွေကိုလည်းဖြစ်စီတယ်တမာပတ်တရားတွေကိုလည်းဖြစ်စီတာဒီဘု து ကိုမှီတယ်လဲမေးရင်တဲ့တရားတရားဒါမြင့်မိမိတို့ရဲ့တန်တမာတဲ့တရားတရားကအရင်ခံကောင်းစွာတည်နေရင်သီလဆိုတဲ့တရားလေကောင်းစွာဖြစ်ပေါ်လာအောင်တဲ့သူကကျေးဇူးပြုနိုင်မယ်တဲ့တရားသီလတုဒ္ဒဆိုတဲ့အကြမ်းမြင်တရားတွေလည်းကောင်းစွာဖြစ်ပေါ်လာနိုင်မယ်တဲ့တရားသီလတုဒ္ဒစွန့်ကျဲပေးကမ်းခြင်းဆိုတဲ့သာဃာတရားတွေလည်းဖြစ်ပေါ်လာနိုင်မယ်အဲ့တော့ဒီတရားတွေကတခြားတရားလားသူတော်ကောင်းတရားလားသူတော်ကောင်းပါဗျာမက္ခာဆိုတဲ့ဝိပဿနာဆိုတဲ့ပညာတရားတွေကမဖြစ်ဘူးလားဖြစ်လားဖြစ်ပါတယ်ဗျာအဲ့မြသူတော်ကောင်းတရားတွေဖြစ်ရတဲ့အရင်ကအမိကိုပြောလိုက်တော့ဘယ်သူတဲ့တို့သာသနာ့ပါဗျာဟောတရားတရားဟာအလွန်ကိုအရေးကြီးတယ်ဆိုတာပေါ်လာပြီနော်သာသနာ့ပါဗျာမိမိတို့ရဲ့တန်တမ်းမှဒီတရားတရားမရှိဘူးဆိုရင်တဲ့တရားရဲ့စန့်ကျင်ဘက်ဒိဋ္ဌိကဝင်တော့မှာပြီသာသနာ့ပါဗျာဒိဋ္ဌိတရားတွေသာဥဆောင်နေမယ်ဆိုရင်တဲ့ကုသိုလ်ဖြစ်ဖို့လည်းပဲအားနေသွားပြီသီလတရားတွေကိုလည်းစောင့်သိဖို့ကအားနေသွားပြီ။ဒါမြင့်တရားတရားရှိရင်တဲ့ဒါနကုသိုလ်တွေဖြစ်တယ်။သီလကုသိုလ်တွေစောင့်သိဖြစ်တယ်။မိမိတို့ကုပုတ်သီလတွေလည်းစောင့်သိဖြစ်တယ်။ဘုရားကြောင့်ကံတွေသွားဖြစ်တယ်။ဝိပဿနာလုပ်တွေကိုလုပ်ဖြစ်တယ်။စံတရားတွေဖြစ်စေတယ်။မက်တရားတွေဖြစ်စေတယ်။အဘိညာဉ်တရားတွေဖြစ်စေတယ်။သမာဓိတရားတွေဖြစ်စေတယ်။ဒါမြင့်ပညာပိုင်းတွေပေါ်တဲ့အကောင်းစွာနဲ့ရင့်ကျက်အောင်လို့ဖြစ်စေတဲ့တရားအမိပြုတာလေးဖော်ထုတ်လိုက်တော့ဘယ်သူတဲ့တော့အဲပကတုပနိတယမှာဒါကိုအရင်ကမြှောက်သွားပါလေဒီတော့ဥပနိတယဆိုတဲ့ပစ္စည်းပိုင်းမှာယနေ့သရောစင်များကပကတုပနိတယနဲ့ကျေးဇူးပြုပုံတွေကိုကိုယ့်ရဲ့တည်ပြီးရပြီးတဲ့တရားတွေကိုအခြေခံထားပြီးတရားတရားတွေရှိတဲ့ပုံကိုယ်ကြီးနောက်နောက်တရားတရားတွေမတူဘူးလားဟုတ်ပါပါဘုရားဒီတရားတရားကြောင့်သီလတရားတွေစောင့်သိခြင်းရင်နောက်နောက်သီလတရားတွေကိုလည်းတဲ့ကိုကစောင့်ရှောက်စောင့်ရှောက်တဲ့အတွက်သီလကုသိုလ်တွေမတိုးဘူးလားဟုတ်ပါပါဘုရားအဲ့ဒါလို့တိုးရတိုးရတာဒီတဲ့ရှေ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 ့ကတဲ့ပြုခဲ့တဲ့ရခဲ့တဲ့ဒီတရားတွေကနေပြီးဩအမိပြုပြီးတော့ဖြစ်ပေါ်လာတဲ့နောက်နောက်တရားကုသိုလ်တရားတွေတိုးရတာဒီဒါကိုပကရုပနိတယနဲ့ကျေးဇူးပြုတဲ့ဥပနိတယပစ္စည်းကိုဖော်ထုတ်သွားပါတယ်အဲ့တော့မိမိတို့ကဥပနိတယပစ္စည်းပိုင်းမှာနားလည်ထားရမှာကအော်ငါတို့ဒီအခုလုံနေကိုင်းနေလှုပ်ရှားနေမှန်သမျှဒီကုရထားသိထားတယ်တဲ့သူတော်ကောင်းတရားတွေများကိမ့်နေမယ်ဆိုရင်အဖို့မတန်လားကြာမလားသူတော်ကောင်းတရားကိမ့်ဖို့ကဘာအခြေခံရမလဲသရတရားအခြေခံရမယ်ဒါလေးကိုပြောချင်တာပါအဲ့တော့သရတရားဒီဘာနဲ့တူလဲဆိုရင်တဲ့မိမိတို့အရင်အနည်းလုပ်တဲ့စီးပွားဥစ္စာနဲ့တူတယ်တဲ့စီဝါဥစ္စာလုပ်တဲ့အခါမှာအရင်အနည်းမလိုလားလိုလားမိမိတို့ကိုအချိန်ကောင်းအခါကောင်းအခွင့်ကောင်းတွေကကျုံနေပြီအဲ့လိုကျုံတဲ့အခါမှာတဲ့မျိုးမျိုးမြက်မြက်လည်းပဲစီဝါကဖြစ်တော်မှာသို့တော့ကိုယ့်လက်ထဲအရင်အနည်းမရှိရင်တဲ့ဘာလုပ်လို့ရမှာလဲမရဘူးနော်စီဝါဥစ္စာတွေကိုတဲ့ကောင်းစွာဖြစ်ထွန်းဖို့အတွက်ကအခွင့်လည်းပေးနေပါပြီအချိန်လည်းရောက်နေပါပြီကိုယ့်ရဲ့စိတ်မောက်မှာလည်းပဲတဲ့ရဖို့ကအခွင့်ကကောင်းစွာတည်နေပါပြီသို့တော်လေအခွင့်ကောင်းအခါကောင်းတဲ့ကြုံပင်ကြုံညာတော်လေဒီစည်းဝါဥစ္စာတွေကိုတဲ့ရအောင်ယူနိုင်တဲ့အရင်အနည်းမှမရှိရင်ဘာလို့လို့ရမလို့ဒီလိုပဲတရားတရားမရှိတဲ့ပုဂ္ဂိုလ်တည်းတဲ့မိမိရဲ့တဲ့အခုလိုသာသနာရင်းကြီးနဲ့ကျုံနေတယ်ခေကောင်းအခါကောင်းတဲ့စုံနေတယ်အဲ့လိုစုံလိုက်မှတဲ့မွန်မြတ်တဲ့အလူကံပုဂ္ဂိုလ်ကောင်းတွေနဲ့ကျုံလို့မှဒါနကုသိုလ်တွေလည်းရဲ့ရော့လုပ်ခွင့်ရတယ်သီလကုသိုလ်တွေလည်းဆောင်ထင်းခွင့်ရတယ်တမာတိวิปัตตนาปัญญาတွေကျူးစားတွေ့ရပင်ရညာတော့လေသရတရားမရှိရင်တဲ့ခုနတုန်းကစီးပွားဥစ္စာတွေကိုကိုယ့်ရဲ့စိတ်မောက်မှာပိုင်ပိုင်မိုင်မိုင်ရနိုင်တော့လေအရင်နေမရှိတဲ့ပုဂ္ဂိုလ်လိုပဲတဲ့သရမရှိတဲ့ပုဂ္ဂိုလ်ကလည်းဒီတရားတွေနဲ့ထိုက်တန်ပါမလားထိုက်တန်ပါဘုရားဟောဘုရားရှင်ကိုတော်မြတ်ကြီးပြီးတော်မူမြင်တော်မူလုံးလုံးကုန်တော်ကျင်ညိုစရာအမတန်မကောင်းလားကောင်းလားဉာဏ်တော်ကတော့မကျေဘူးလားကျေလားအစိမ့်စိမ့်အမှန်မှန်ခွဲချမ်းပြီးတော့ဘယ်ပစ္စည်းကဘယ်တတ္တိရှိတယ်ဘယ်ပစ္စည်းကဘယ်တတ္တိရှိတယ်နဲ့ကြက်ကြက်နနဟောကြားသွားလိုက်တာယနေ့မိမိတို့ကလည်းပဲတဲ့ကိုဉဏ်လေးနဲ့မိသလောက်မိသလောက်လေးကိုနာခွင့်ရတဲ့အခါမှာဒီတရားတွေရဲ့အစီအစ်စ်တွေဟာခန္ဓာမှာပဲတည်တည်ပြီးပြသွားတာကိုရှင်းရှင်းလင်းလင်းမသိရအောင်လားသိရလားယနေ့နိဗ္ဗာန်ရောက်ချင်ကြတဲ့ပုဂ္ဂိုလ်တိုင်းဘယ်ကိုကြည့်ရတာ
အခန္ဓာအရှိလေးတွေကိုမသိရင်နိဗ္ဗာန်ရနိုင်ပါမလားမရပါဘူးခန္ဓာအရှိကိုသိဖို့အတွက်ဒီခန္ဓာရဲ့သဘောအပေါ်မှာတဲ့ယုံကြည်ထက်သန်တဲ့သရတရားကရှိရမှာဒါကြောင့်သရတရားအရင်မကြည့်ဘူးလားကြည့်လားမကြည့်ပါဘူးအဲ့တော့သရတရားဒီတဲ့အရင်ဒီစိဘဝဥစ္စာနဲ့တူတယ်လို့ကဘုရားကမဟောထားဘူးလားမဟုတ်ပါဘူးမိမိမှာအရင်ဒီသရတရားမှမရှိဘူးဆိုရင်သီလကုသိုလ်လည်းဖြစ်ဖို့မလွယ်တော့ဘူးဒါနကုသိုလ်လည်းဖြစ်ဖို့မလွယ်တော့ဘူးအဲ့တော့တဲ့တမာရီပညာကောကိမ့်ပါဦးမလားကိမ့်တော့ပါမကိရင်သာသနာတွင်ခေကောင်းခါကောင်းကြီးနဲ့ကျုံနေတာတော့မှကို့အတွက်အရှုံးကြီးရှုံးသွားပြီ။ဘာအရင်ဒီမရှိလို့။အဲတရားတရားကိုဘုရားရှင်ကဥစ္စာစည်းဝါဆရာတဲ့နေရာမှာအရင်အနည်းဆိုတဲ့အရာနဲ့လေဥပမာပေးသွားတယ်။ဒါလည်းမကသေးဘူးတဲ့။နောက်တစ်မျိုးဥပမာပေးသွားတာကဒီတရားတရားဒီတဲ့မျိုးစည်းနဲ့တူတယ်။ဘာနဲ့တူတယ်။အခုလိုမိုးရွာကာလမှာမိုးတွေကလည်းကြမ်းကြမ်းရွာတယ်မြေဩဇာတွေကလည်းကောင်းပါတယ်တဲ့ကို့မှာကတဲ့စိုက်ပျိုးစရာမျိုးစစ်မရှိရင်တဲ့ဘလောက်ပဲအခွင့်ကောင်းအခါကောင်းအချိန်ကောင်းနေနဲ့ကြုံကြုံနဲ့အသီးအပွင့်တွေရပါမလားရပါပါဘုရားဩမိမိတို့မှာဈေးကောင်းကြီးကောင်းပါတယ်ဆိုတဲ့ဩမျိုးစစ်ကောင်းလေးတွေကိုကောင်းစွာစိုက်ပျိုးလို့သူများကဖြစ်ထွန်းပင်နဲ့ကိုကအချိန်ကောင်းခါကောင်းအခွင့်ကောင်းနေတဲ့မြေကောင်းမြေတန်လည်းရထားတယ်မိုးရီတွေလည်းရထားတယ်ဘယ်ကြက်ကြက်နတ်နတ်လည်းပဲစည်းဝါဖြစ်မဲ့အချိန်ကောင်းခါကောင်းနဲ့ကြုံပါတယ်တဲ့ဒီအသီးပွင့်တွေကိုဖြစ်ထွန်းစေမဲ့မျိုးစစ်ကို့မှာမရှိရင်ဘာလို့လို့ရမလဲမရပါဘူးဗျာမျိုးစစ်မရှိရင်မရဘူးနော်အဲ့တော့မျိုးစစ်ရှိရင်တော့တဲ့သူများနေတူပဲတဲ့အခွင့်ကောင်းခါကောင်းနဲ့ကြုံရင်စီပင်ဖွင့်ပြိုးတဲ့အသီးပင်အသီးရွက်တွေတော့မစားရဘူးလားမစားပါဘူးဗျာတွေ့ဈေးကောင်းလေးပဲရောင်းနိုင်ပြီးစည်းဝါကမဖြစ်နိုင်ဘူးလားမဖြစ်ပါဘူးဗျာဒီဒါကိုကနေပြီးတော့ဘလောက်ပဲစည်းဝါဖြစ်ခြင်းဖြစ်ခြင်းဘလောက်ပဲအသီးနန်းတွေကိုစားခြင်းစားခြင်းကို့မှမှစိုက်ပျိုးစရာမျိုးစစ်မရှိရင်ရမလားမရပါဘူးဗျာအဲ့ဒါလိုပဲမျိုးစစ်နဲ့တူတဲ့တရားတရားကို့မှမရှိရင်အခုလိုသာသနာတွင်ကြီးနဲ့ဆုံးပင်ဆုံးရတော့လေခေကောင်းခါကောင်းနဲ့ကြုံပင်ကြုံရတော့လေတစ္ဆာတရားတွေကိုဖြန်းဖြန်းဟောနေပင်နဲ့မိမိတို့မှာကတဲ့သရတရားမရှိဘူးဆိုရင်နာတာနားနေတဲ့ဘာသီလဘာသမารိဘာပညာမှတိုးပွားဖို့မလွယ်ဘူးတဲ့ဘာမရှိရင်ဒါမြင့်သရတရားဆိုတဲ့မျိုးစေ့တာမရှိရင်အခုလို့တဲ့မျိုးမြေကောင်းလာတဲ့သာသနာတွင်ကာလာကြီးနဲ့ဆုံးပင်ဆုံးရတော့လေနိဗ္ဗာန်တည်းဟူသောတဲ့ပြီးပွင့်ကြီးတွေကိုကိုကစားသုံးနိုင်ဖို့အတွက်ဝိပဿနာဉာဏ်တွေကိုဖြစ်စေတဲ့တရားတရားမှမရှိရင်ရမလားမရပါဘူးဗျာ။ဒါမြင့်တရားတရားမျိုးစေ့ကိုလူမလို့ဟုတ်ပါဘူးဗျာ။ကိုကိုကိုပြန်ကြည့်ရတော့မယ်နော်။ငါမှတရားတရားဆိုတဲ့အရင်းဤရှိမရှိတရားတရားဆိုတဲ့မျိုးစေ့ရှိမရှိဒါလေးကိုပြန်ကြည့်ရမှာ။ဟုတ်ပါဘူးဗျာ။အဲ့ဒီမျိုးစေ့အဲ့ဒီအရင်းဤရှိမယ်ဆိုရင်သာသနာတွင်းရဲ့ဆုံရတာကတန်ဖိုးမရှိဘူးလား။ရှိပါဘူးဗျာ။အဲဒါကြောင့်တရားတရားအရေးကြီးတယ်လို့ပြောထားတာပါနော်မှန်ပါတခါထပ်ပြီးတော့ဘုရားရှင်ကိုတော်မြတ်ကြီးကဒီတရားတရားကိုဤလက်နဲ့လည်းတူတယ်ကွာတဲ့ဘာနဲ့တူတယ်တဲ့တော့တရားတရားဟာလက်နဲ့လည်းတူတယ်တဲ့မိမိတို့ကတဲ့ရွှေတောင်တော်ရွှေတောင်ကြီးကိုရောက်နေတယ်ယရနာတိုက်ကြီးနာကိုတဲ့ကောင်းစွာခြေကခြေစုံရပ်မိနေတယ်အဲ့ဒီမှာတဲ့ကိုကလက်မပါတဲ့အတွက်သူစွာဇရာဒီလည်းပဲကိုကမလုံနိုင်မလုံနိုင်တဲ့အတွက်ကြောင့်လက်မပါတော့တဲ့သူ့ကိုစွာဖို့ရှိပါမလားမရှိပါဘူးမရှိတဲ့အတွက်ကြောင့်မလို့ဒီယရဏတိုက်ကြီးပေါ်မှာကိုကရောက်ပြီးရွှေတောင်ကြီးပေါ်မှာတက်နေပါစေတဲ့ဒါတော့အဖို့တန်ရတဲ့ယရဏတွေကိုကိုယူလို့ရပါမလားမရပါဘူးသူများတဲ့ကားတွေယူနေကြတာကလက်ပါလို့နော်ကို့မှာကလက်မရှိတော့ဘာလို့ယူလို့ရမလဲမရပါဘူးအခုလေးပဲတဲ့တကယ်ကိုအဖို့ထိုက်တန်တဲ့အော်သူတော်ကောင်းယရဏတွေနဲ့ပြည့်စုံစွာတည်နေတဲ့ဘုရားသာသနာကြီးနဲ့မဆုံဘူးလားဝိပဿနာခေကောင်းခါကောင်းနဲ့ကောင်မကြုံဘူးလားအဲ့ဒါတော့ကြုံပင်ကြုံရဆုံပင်ဆုံရတော့လေမိမိတို့မှာကတဲ့လက်နဲ့တူတဲ့တရားတရားသာမရှိလို့ပြတ်နေခဲ့ရင်တဲ့ဒီသူတော်ကောင်းယရဏတွေယူလို့ရပါမလားမရပါဘူးမယူခြင်းဘူးလားယူခြင်းပါဘုရားယူခြင်းရင်ပါရှိရမယ်လက်ကမွေးကလေးကပါပြီးသားပါနော်တရာတရားရှိရမယ်ပါရှိရမှာလေတရာတရားရှိရမယ်အဲ့တော့တရာတရားရှိမယ်ဆိုရင်အဲ့ဒီတရာတရားကြောင့်တရာတတ္တံနေတယောတဲ့တတ္တံနေတယောတရာတရားကိုမှီပြီးတော့မှဒါနံဒေတိအလူဒါနတွေကိုလည်းပြုလို့ရတယ်သီလံတမာတိယတိသီလတရားတွေကိုလည်းစောင့်ထိန်လို့ရတယ်ဥပောတ္တကမ္မံကရောတိမိမိတို့ဥပောဥပုပ်သီလတွေကိုလည်းစောင့်ထိန်ခွင့်ရတယ်ဇာနာဥပ္ပါတိတိတဲ့ဇန်တရားတွေကိုလည်းဖြစ်စေတယ်
ဝိပဿနာဥပါရီတိဝိပဿနာတရားတွေကိုလည်းတဲ့ရှုမှတ်ပွားများအားထုတ်လို့ရတယ်ဝိပဿနာဉာဏ်တွေကိုလည်းဖြစ်စေတယ်မက်ကံဥပါရီတိတဲ့ဝိပဿနာဉာဏ်မှရပြီဆိုရင်ကြိုးစားလိုက်ရင်မက်ဉာဏ်တွေကမဖြစ်ဘူးလားဖြစ်ပါတယ်ဖြစ်တယ်အဲ့လိုမက်ဉာဏ်တွေကိုကိန်းလာပြီဆိုရင်တဲ့အဘိညာဥပါရီတိတဲ့အဘိဉာဏ်တွေလည်းဖြစ်စေတယ်တမပတ္တိတိတဲ့တမပတ္တရားတွေလည်းရစေတယ်ဆိုတော့မိမိတို့ရဲ့တန်တန်မှာသူတော်ကောင်းတရားတွေမကိန်းနိုင်ဘူးလားကိန်းနိုင်ပါတယ်ဒီသူတော်ကောင်းတရားတွေကိုရင့်ကျက်ပြီးတော့စီပင်အောင်တိုးပွားအောင်လို့မိပြုတ်နိုင်တဲ့တရားစီဘာတရားသာသနာ့ပါပါ။ဩကပ္ပုပ္ပနိတယနဲ့သူကကျေးဇူးပြုလိုက်မိတယ်။အဲ့တော့မိမိတို့ရဲ့တန်တန်မှာရထားပြီးသားသိထားပြီးသားဒီတရားတရားတွေသီလတရားတွေခြာကပညာအစရှိတဲ့ဒီတရားတွေကိုတန်တန်မှမြန်တည်နေမယ်ဆိုရင်ဒီတရားတွေကတရားတရားကလည်းနောက်နောက်တရားတရားတွေကိုသီလတရားကလည်းနောက်နောက်သီလတရားတွေကိုစာကတရားကလည်းနောက်နောက်စာကတရားတွေကိုသုတတရားကလည်းနောက်နောက်သုတတရားတွေကိုပညာတရားကလည်းနောက်နောက်ပညာတရားတွေကိုတဲ့ဆက်ကနဲ့တိုးပွားကြီးထွားရင့်တန်အောင်လို့ကဲကျေးဇူးမပြုမှာလားပြုမှာပါအဲ့ဒီလိုကျေးဇူးပြုတတ်တဲ့သဘောကိုပကတုပနိတယလို့ပြောထားပါတယ်ဘာနိတယပကတုပနိတယဒါမြင်ဘုရားရှင်ကိုတော်မြတ်ကြီးကသိတော်မူမြင်တော်မူလို့ဟောထားတဲ့တရားလေးတွေမိမိတို့ရဲ့ခန္ဓာမှာမပြဘူးလားပြလားအဲ့ဒီခန္ဓာပြတဲ့တရားတွေအပေါ်မှာဉာဏ်ရောက်အောင်ကြည့်တတ်ဖို့ကလည်းဘာရှိရမေသရတရားရှိရဦးမယ်နော်သရတရားရှိမှလည်းသီလတွေစောင့်သိဖြစ်မှာသီလတရားရှိမှလည်းသမารีကဂိမ်းမှာသမารีဂိမ်းမှာလည်းခန္ဓာရှိကိုသိနိုင်တဲ့ပညာကရမှာမှန်ကောမှန်ရလားအဲ့လိုဆိုရင်တရားတရားကိုယ့်ရဲ့တန်တန်ရှိမယ်ဆိုရင်တော့ဩဘုရားရှင်ဟောကြားတဲ့တရားဒီပေါ်မှာမိမိတို့ထောင်နိုင်တဲ့နားလေးတွေလည်းပါလာရင်ဩဟောတဲ့အတိုင်းကိုသိရင်ပြီးတဲ့အတိုင်းကိုကျင့်နိုင်တဲ့စွမ်းအားလေးတွေပေါ်မယ်ဆိုရင်တော့တသင့်တဲ့တသင့်မြင့်တဲ့မြင့်နဲ့ကုသိုလ်တရားတွေဟာရင့်ကျက်စွာမတိုးဘူးလားတိုးမလားအဲ့လိုတိုးပုံလေးတွေကိုကောင်းစွာသဘောပေါက်အောင်ဆိုပြီးဥပနိတယပစ္စည်းမှာဘုရားရှင်ကိုတော်မြတ်ကြီးကဘယ်လိုဟောခဲ့လဲဆိုတော့ပုရိမာပုရိမာကုသလဓမ္မာပစ္စည်းမန္တံပစ္စည်းမန္တံကုသလနံဓမ္မနံဥပနိတယပစ္စည်းနပစ္စယောပုရိမာပုရိမာကုသလဓမ္မာပစ္စည်းမန္တံပစ္စည်းမန္တံအကုသလနံဓမ္မနံကေတင်စီဥပနိတယပစ္စည်းနပစ္စယောပုရိမာပုရိမာကုသလဓမ္မာပစ္စည်းမန္တံပစ္စည်းမန္တံအပြာကရဏံဓမ္မနံဥပနိတယပစ္စည်းနပစ္စယောပုရိမာပုရိမာအကုသလဓမ္မာပစ္စည်းမန္တံပစ္စည်းမန္တံအကုသလနံဓမ္မနံဥပနိတယပစ္စည်းနပစ္စယောပုရိမာပုရိမာအကုသလဓမ္မာပစ္စည်းမန္တံပစ္စည်းမန္တံကုသလနံဓမ္မနံကေတင်စီဥပမဥပနိတယပစ္စည်းနပစ္စယောပုရိမာပုရိမာအကုသလဓမ္မာပစ္စည်းမန္တံပစ္စည်းမန္တံအပြာကရဏံဓမ္မနံဥပနိတယပစ္စည်းနပစ္စယောပုရိမာပုရိမာအပြာကရဓမ္မာပစ္စည်းမန္တံပစ္စည်းမန္တံကုသလနံဓမ္မနံဥပနိတယပစ္စည်းနပစ္စယောပစ္စည်းမပုရိမာပုရိမာအပြာကရဓမ္မာပစ္စည်းမန္တံပစ္စည်းမန္တံအကုသလနံဓမ္မနံဥပနိတယပစ္စည်းနပစ္စယောပုရိမာပုရိမာအပြာကရဓမ္မာပစ္စည်းမန္တံပစ္စည်းမန္တံအပြာကရဏံဓမ္မနံဥပနိတယပစ္စည်းနပစ္စယောဥရုဘောဇနံပိဥပနိတယပစ္စယောပုက္ကလောပိဥပနိတယပစ္စယောတေနံတနံပိဥပနိတယပစ္စယောဘုရားရှင်ကိုရောမြတ်ကြီးကပါဠိတော်မှာဒီတိုင်းဟောသွားတယ်အဲ့တော့မိမိတို့ကဥပနိတယပစ္စည်းရဲ့ကြေပြန့်ပုံအလွန်ကိုပဲနဲ့ဆိုင်ပြီးတော့တရားသဘောတည်ပေါ်မှာတဲ့အကြောင်းအကျိုးလေးတွေနဲ့နှိုင်းရှင်းပြီးတော့ယနေ့ကိုယ့်ရဲ့တန်တန်တီးနေတဲ့တရားလေးတွေကစင်ကဲစင်ကဲကျေးဇူးကျေးဇူးပြုပြီးတော့တိုးပွားမှုလေးတွေကိုတရိထားပြီးတော့ကြည့်တတ်နိုင်အောင်ရှိပိုင်းကစတင်ပြောသွားတဲ့နေရာမှာကုသိုလ်ကနေကုသိုလ်ကိုကျေးဇူးပြုတာကုသိုလ်ကနေအကုသိုလ်ကိုကျေးဇူးပြုတာကုသိုလ်ကနေပြီးတော့အဗျာဒရာတရားတွေကိုကျေးဇူးပြုပုံလို့ကုသိုလ်ကနေကျေးဇူးပြုပုံကို၃မျိုးပြသွားတယ်နောက်တစ်ခုကအကုသိုလ်ကနေအကုသိုလ်ကိုကျေးဇူးပြုပုံအကုသိုလ်ကနေကုသိုလ်ကိုကျေးဇူးပြုပုံအကုသိုလ်ကနေအဗျာဒရာတရားတွေကိုကျေးဇူးပြုပုံလို့ဒုတိယပိုင်းမှာအကုသိုလ်ကကျေးဇူးပြုပုံကိုပြသွားတယ်တတိယအပိုင်းနေနဲ့ကြတော့အဗျာကရတရားကနေကုသိုလ်ကိုကျေးဇူးပြုပုံအဗျာကရတရားကနေအကုသိုလ်ကျေးအကုသိုလ်တရားတွေကိုကျေးဇူးပြုပုံအဗျာကရတရားကနေအဗျာကရတရားကိုကျေးဇူးပြုပုံရဲ့လို့တတိယအပိုင်းမှာပြသွားတယ်သုတ္တအပိုင်းကြတော့တဲ့ဥဒုဘောဇဉ်ဥဒုဘောဇဉ်နေကနေကျေးဇူးပြုပုံပင်စမအပိုင်းမှာကြတော့တဲ့ပုဂ္ဂိုလ်ကနေကျေးဇူးပြုပုံနဲ့သတ္တမအပိုင်းမှာကြတော့တဲ့နေရာ
တရားနေရာဒီကနေကျေစုပြုပုံရဲ့လို့ကဲကျေစုပြုပုံကျေစုပြုပုံနေရဲ့ကုသိုလ်အကုသိုလ်ဖြစ်ပုံတွေကိုကြည်ကြည်ပြန့်ပြန့်မဟောထားဘူးလားဟောပါပါဘုရားဘယ်ပစ္စည်းမှာပါလိမ့်ဥပနိတ္တယပစ္စည်းအားရှိတဲ့အောက်ပတ်နေနဲ့ကျေစုပြုတော့မှာနော်အဲ့လိုကျေစုပြုတဲ့နေရာမှာမိမိတို့မှာတဲ့ယထာတိထာရှိထားပြီးသားတရားတွေကတော့လကောင်းမိမိတို့မြင်ခဲ့ဘူးကြားခဲ့ဘူးသိခဲ့ဘူးနားခဲ့ဘူးတဲ့တရားတွေကတော့လကောင်းအကြံမြင်ဘုရားဘိုင်းကရရှိထားတဲ့တရားတွေကတော့လကောင်းဒီတရားတွေကနေတဲ့တစ်ဖြင့်ပြန်ပြန်ပြီးတော့တဲ့ကျေးဇူးပြုတတ်တဲ့တကရူပနိဗ္ဗာန်ကိုအဓိကထားပြီးတော့ကျေးဇူးပြုသွားတယ်အဲ့တော့မိမိတို့ရဲ့တန်တန်မှာစတင်ပြီးတော့တဲ့အရှိတရားလေးတွေပေါ်မှာသတိထားပြီးတော့ကောင်းစွာသိနိုင်ဖို့အတွက်ယနေ့နိဗ္ဗာန်ကိုအလိုရှိကြတဲ့ပုဂ္ဂိုလ်တွေသည်ခန္ဓာအရှိပေါ်မှာတဲ့ဉာဏ်အသိကိန်းအောင်မကြည့်ရဘူးလားကြည့်ရလားကြည့်ရပါဘူးပါကိုလူကျင်လို့နိဗ္ဗာန်ကိုလူကျင်တဲ့မြေသူမဆိုခန္ဓာအရှိကိုညံရောက်တဲ့အတိလေးကိန်းအောင်မကြည့်ရဘူးလားကြည့်ရပါဘူးအဲ့ဒီညံရောက်တဲ့အတိလေးကိန်းကျင်ရင်လည်းဘသူ့ကိုမိရမလဲမေးရင်သရတရားဒါမြင့်သရတရားကဖယားဟောတဲ့တရားပေါ်မှာယုံကြည်သက်ဝင်မှုအားကောင်းရမယ်ဖယားဟောကြတဲ့တရားတွေပေါ်မှာပုဂ္ဂိုလ်တ attva စိတ်သုံးပြီးတော့ယုံနာအရှိပဲရှိတယ်ဆိုတာကိုယုံကြည်ရမယ်အဲ့ဒါလို့ယုံကြည်မယ်ဆိုရင်ဒိဋ္ဌိမခွာနိုင်ဘူးလားမခွာနိုင်ပါဘူးဒိဋ္ဌိခွာနိုင်တာဒီတဲ့ဘာအားကောင်းလို့ပါလဲအဲ့တရားတရားအကောင်းရင်ယုံကြည်ထက်သန်တဲ့နေရာမှာမိမိတို့ကခန္ဓာအရှိပေါ်မှာအရှိတိုင်းကိုယုံကြည်သက်ဝင်တယ်ဘုရားဟောတာတဲ့တရားပေါ်မှာယုံကြည်သက်ဝင်တယ်မိမိတို့ကခန္ဓာဘုရားဟောတဲ့တရားတွေကိုခန္ဓာမှာဉာဏ်ရောက်အောင်ကြည့်တတ်တဲ့အလိတင်ကအကောင်းစွာနဲ့အရှိတိုင်းကိုသိခွင့်ရတဲ့အတွက်တဲ့ဘယ်သူတဦးတယောက်ကမှလာပြီးတော့မှကိုယ့်ကိုပြက်အောင်ဖျက်ဆီးလို့မရအောင်လို့ကိုယ့်ရဲ့ယုံကြည်မှုကအကောင်းထက်သန်နေရင်တဲ့ဒီတရားတရားတွေကကျေးဇူးပြုကျေးဇူးပြုသွားရင်ကုသိုလ်တရားတွေကထက်သန်ထက်သန်ပြီးတော့အာကောင်ရင့်တန်နေတဲ့ဥပနိတ္တယပစ္စည်းတွေဟာကိုယ်တန်တန်ကောင်းစွာမတည်ဘူးလားတည်မလားတည်ပါဘူး။ဒါမြင်စတင်ပြီးတော့ပုရိမာကုသလဓမ္မပစ္စည်းမန္တပစ္စည်းမန္တကုသလနံဓမ္မနံဥပနိတ္တယပစ္စေနပစ္စယောဆိုတဲ့ကုသိုလ်ကကုသိုလ်ကိုကျေးဇူးပြုပုံ။ဘာကဘာကိုကျေးဇူးပြုတာ?ကုသိုလ်ကကုသိုလ်ကိုကျေးဇူးပြုတာ။ဒါမြင်ကုသိုလ်ကကုသိုလ်ကိုကျေးဇူးပြုတယ်ဆိုတော့မိမိတို့ရဲ့တဲ့အမြင်ကိုယ့်ရဲ့မွေးထားတဲ့သားတွေတမီးတွေဒါမှမဟုတ်ရင်လည်းကိုယ့်ရဲ့တဲ့အမြဲတမ်းအာယုံပြုရတဲ့ဖယားဆင်းတို့ရုပ်ပွားတော်တွေဒီပေါ်မှာတဲ့အာယုံလေးပြုပြီးတော့ယုံကြည်ထက်သန်တဲ့တရားတရားကဖယားဆင်းတို့တော်ကိုမြင်လိုက်ချာနေလဲပဲတဲ့ကိုယ်မှာကြည်ညိုတဲ့တရားတရားမလာဘူးလားမလာပါဘူးကုသိုလ်စိတ်လေးဟာအရင်ကံတရားတရားကြောင့်မပေါ်ဘူးလားပေါ်လာလားမလာပါဘူးဒါမြင်အရင်ကံတရားတရားကမရှိရင်ဒီကုသိုလ်စိတ်ပေါ်ပါမလားပေါ်ပါဘူး။အရင်ကံတရားတရားလေးရှိတဲ့အတွက်ကြောင့်လို့တရားတရားကနေကျေးဇူးပြုအမိပြုလိုက်တဲ့အခါမှာမိမိရဲ့တန်တန်မာတဲ့ကြီးညိုတဲ့ကုသိုလ်တရားလေးတွေ၊သူကျင်တန်းကျင်တဲ့ကုသိုလ်တရားလေးတွေ၊ကောင်းမှုကုသိုလ်လေးတွေရွတ်ဆောင်ကျင်တဲ့ကုသိုလ်တရားတွေ၊ကုသိုလ်တွေမပေါ်လာဘူးလားပေါ်ပါဘူး။ဒီကုသိုလ်တရားလေးတွေဒီဘသူကိုမိပြီးဖြစ်လာတာလဲပြီးတော့တဲ့မိမိတို့တရားတရားပေါ်မှာအရင်ကံပြီးတော့မှဖြစ်ပေါ်လာတာနော်။ဒီတရားတရားကလည်းယုံကြည်မှုဖရားပေါ်မှာအော်ကုလို့ပွင့်တဲ့ကာလမှာဘုရားရှင်ကိုရောမြတ်ကြီးရဲ့ရုပ်ပွားသင်္ကေတော်တွေကိုကြီးညိုပြီးလှူခွင့်ရရင်ကိုကြီးညိုရရင်ကိုပဲဟောကုသိုလ်တရားတွေဟာအာကုလောက်အောင်ကိုအပေလိဘုံကလွတ်လောက်အောင်ကိုဟိစိတ်ချရပါလားလို့ယုံကြည်ထက်သန်တဲ့သရတရားနဲ့သာတဲ့မိမိတို့ကအာယုံပြုတ်နိုင်မယ်ဆိုရင်ကုသိုလ်တရားတွေဟာစင်ကဲစင်ကဲမတိုးဘူးလားတိုးမလားတိုးပါပါတနည်းပြောရင်တော့တဲ့ဘုရားရှင်စင်တို့ရုပ်ပွားတော်ဆိုတဲ့အစင်းရူပါယုံဟာအာရုံမလိုပဖြစ်စီပါပဲသူကနေကျေးဇူးပြုတော့ကဲကုသိုလ်စိတ်မဖြစ်ဘူးလားဖြစ်ပါပါမိမိတို့ရဲ့ရှိထားပြီးသားရထားပြီးသားတရားတရားကလည်းပဲအမိပြုပြီးတော့ကုသိုလ်ကိုဖြစ်ခွင့်မပေးဘူးလားဖြစ်ပါပါဒါကုသိုလ်စိတ်လေးစဖြစ်ပြီနော်ဒါမြင်ရင်တဲ့ဘုရားစင်တို့တော်ကိုမြင်တွေ့ပြီးတော့ကုသိုလ်တရားတွေဖြစ်တယ်ဒီကုသိုလ်တရားကြောင့်လည်းပဲတဲ့အဲ့ဒီဘုရားပေါ်မှာရေချမ်းလှူချမ်းတဲ့ကုသိုလ်တွေဘုရားပန်းလဲတဲ့ကုသိုလ်တွေတန်ဆင်းရေးလုပ်တဲ့ကုသိုလ်တွေရွှေချတဲ့ကုသိုလ်တွေသောနောကတဲ့ကုသိုလ်တွေအမျိုးမျိုးမရှိဘူးလားရှိပါပါအခုတို့တရားကုသိုလ်တရားတွေဟာတိုးပွားတိုးပွားလာလိုက်တာကြည်စမ်းမိမိတို့မှာတဲ့အဲ့ဒီမြင်နေဆိုတဲ့အမြင်အာယုံမြင်သည့်စိတ်လေးတည်စတင်ဖြစ်လိုက်တဲ့အချိန်ခါမှာဒီမြင်စိတ်ကိုအကြောင်းပြုပြီးတော့မှဖျားပေါ်မှာတဲ့တက်ဝင်ယုံကြည်တဲ့သရံတရားဟာတဲ့ကြည်နူးစွာနဲ့လှူခြင်းတန်းခြင်းကုသိုလ်ပြုခြင်းနဲ့စိတ်လေးတွေဟာတဲ့ရင့်တန်ပြီးမပေါ်ရဘူးလားအဲ့ဒီကုသိုလ်တရားလေးတွေပေါ်လာတာကြည်စမ်းတဲ့ဖျားပေါ်မှာကြည်ညိုတဲ့သရံကုသိုလ်တရားပေါ်လာတယ်ဒီပေါ်မှာလူကျင်တန်းကျင်တဲ့ကုသိုလ်လေးတွေတောက်တော်ကြီးလဲကျင်တဲ့ကုသိုလ်တွေဖျားတန်းလေးလဲကျင်တဲ့ကုသိုလ်တွေဆွနက
ကျင့်တဲ့ကုသိုလ်တွေတန်ရှင်းလုပ်ကျင့်တဲ့ကုသိုလ်တွေကုသိုလ်ကုသိုလ်တရားတွေဟာစင်ကဲစင်ကဲမတူပါတော့ဘူးလားအဲ့ဒါလို့တူပွားသွားရတာဒီပြန်ကြည့်လိုက်တော့မိမိတို့မှာတဲ့မျိုးစည်းနဲ့တူတဲ့သရဒရားရှိနေလို့ပေါ့ပါပါဘာရှိနေလို့မျိုးစည်းနဲ့တူတဲ့သရဒရားရှိနေလို့ပေါ့ပါပါဒီမျိုးကြောင့်လည်းပဲစီပင်ပြန်ပွားသွားတဲ့သဘောတရားဥပနိတ္တယပစ္စည်းတွေကို ရင်ကံပြီးတော့မှအမိပြုတ်ပြီးတော့မှဒီကုသိုလ်တရားတွေကိုတူပွားစေတဲ့အတွက်ပကရူပနိတ္တယအနေနဲ့ကျေးဇူးမပြုဘူးလားပြုသွားလားပြုသွားတဲ့တရားတွေကိုကြည့်တော့အာကုသိုလ်တွေလားကုသိုလ်တွေလားကုသိုလ်တရားတွေဒီတော့ပူရိမာပူရိမာကုသလာဓမ္မာရှေးရှေးဖြစ်တဲ့ဟောဒီဘုရားကိုအာယုံပြုတ်ပြီးတော့ကြီးညိုတဲ့ကုသိုလ်စိတ်လေးကနေပြီးဒီဘက်မှာလူကျင်တဲ့တန်းကျင်တဲ့ရည်ကြမ်းကတ်ကျင်တဲ့ဘုရားပန်လက်က
ုသိုလ်တရားလေးကရှိဖြစ်နေတာဒါကိုပုရိမာပုရိမာကုသလဓမ္မလို့ခေါ်ထားတယ်။နောက်နောက်ဖြစ်တဲ့ကုသိုလ်တရားကျတော့ပစ္စည်းမန္တန်ပစ္စည်းမန္တန်ကုသလနံဓမ္မနံဥပနိတ္တယပစ္စည်းနာပစ္စယော။ဒါမြင့်ဒီကုသိုလ်ဒီကုသိုလ်ဒီကုသိုလ်တရားတွေတိုးပွားတိုးပွားအားကောင်းရတာဒီတဲ့ဟောဒီရှိကတဲ့မိမိတို့ကြည်ညိုတဲ့ကုသိုလ်စိတ်လေးကအရင်ခံပြီးအမိပြုလို့ကျေးဇူးပြုသွားတဲ့သဘောတရားဒီဥပနိတ္တယပစ္စည်းအနေနဲ့ဘုရားကမဟောခဲ့ဘူးလား။မိမိတို့မှာတရားတရားအရင်ကရှိရင်ကွာတဲ့ပကရုပနိပြနဲ့ကျေးဇူးပြုတာပဲကွာဆိုပြီးတော့အဲ့ဒီဥပနိတ္တယပစ္စည်းမှာကိုပဲ၃မျိုး၃စားနဲ့ကိုမပြသွားဘူးလားကို့မှာကတရားတရားသာအရင်ကမရှိရင်ဒီမျိုးတွေကတဲ့ဒီလိုစီပင်ပြန့်ပွားတဲ့အပင်အတီအညွန့်တွေပေါ်ရပါမလားအခုကို့မှာကဒီမျိုးစိတ်လေးရှိတဲ့အတွက်ဒီကုသိုလ်တရားတွေဟာထုံမွန်းထုံမွန်းမျိုးပေါ်အောင်လားပေါ်အောင်လားအဲ့ဒီကုသိုလ်တရားတွေကိုအရင်ကထားပြီးတော့ဩငါတို့ဘာကြောင့်များဒီကုသိုလ်တရားတွေပေါ်ရတာလဲဆိုတော့မိမိတို့ရဲ့တန်တန်မှာအခြေခံအဖြစ်ရှိတဲ့ကြောင့်တခြားလားတရားတရားလားအယုံကြည်မှုထက်တန်တဲ့တရားတရားနော်ပေါ်နေတယ်နော်ဒီတရားတရားကြောင့်လည်းပဲဒီလိုဖျားပေါ်မှာကြီးညိုတဲ့ကုသိုလ်စိတ်တွေကတစ်ဖက်ဖက်ပေါ်ရတာအဲ့ဒီကုသိုလ်စိတ်ကြောင့်လည်းပဲဒီဘက်မှာထပ်ပြီးတော့မှဩရေချမ်းကတ်ခြင်းသားတို့ဆွနောကတ်ခြင်းသားတို့ပန်းလေခြင်းသားတို့တန်ရှင်ရေးကုသိုလ်တွေလုပ်ခြင်းသားတို့အမျိုးမျိုးသောကုသိုလ်တရားတွေမတိုးပါဘူးလားတိုးပါပါဘူးအဲ့လိုတိုးတဲ့ကုသိုလ်တရားတွေကိုတဲ့ရှေ့ရှေ့ကုသိုလ်ကကျေးဇူးမပြုရင်ပေါ်ပါမလားတိုးပါပါဒါမြင့်ရှေ့ရှေ့ကကျေးဇူးပြုတဲ့ကုသိုလ်တရားကိုပုရိမာပုရိမာကုသလဓမ္မလို့မဟုတ်ဘူးလားတိုးပါပါအဲရှေ့ရှေ့ကြီးညိုတဲ့ကုသိုလ်စိတ်လေးကနေပြီးတော့တဲ့ဒီဘက်မှာတိုးပွားတိုးပွားတဲ့ကုသိုလ်တရားတွေကိုပစ္စည်းမန္တန်ပစ္စည်းမန္တန်ကုသလနံဓမ္မနံဟောနောက်ဟောဒီကုသိုလ်တရားတွေဟာတရရည်နဲ့တိုးပွားပြီးတော့တဲ့ဥပနိတ္တယပစ္စေနပစ္စယောဘာကကျေးဇူးပြုပြီးအမိပြုပြီးကျေးဇူးပြုလည်းမေးရင်ဥပနိတ္တယပစ္စည်းဘာတဲ့တော့ဥပနိတ္တယပစ္စည်းဒါကုသိုလ်ကကုသိုလ်ကိုကျေးဇူးပြုတာပဲမိမိတို့မွေးထားတဲ့သားလေးတွေကိုတွေ့ပြီးသားလေးတွေကိုတွေ့တဲ့အခါမှာသားတည်းဟူသောအာယုံလေးကိုတွေ့လိုက်တော့မြင်လိုက်တဲ့အခိုက်မှာပဲအော်ငါသားလေးကြည်လာရင်တော့ငါတို့တွေ့ဟေ့သာသနာနဲ့ဆုံးရတို့နတ်အောင်တော့ဟေ့ရှင်လေးတော်ပြုအောင်မယ်ကဲကုသိုလ်စိတ်လေးမပေါ်ဘူးလားတသားတည်းဟူသောအစင်းလေးကိုတွေ့ပြီးတော့မိမိရဲ့ရင်ထဲမှာစတင်ပြီးပေါက်ပွားလာတာကဟောဒီသာသနာတော်ကိုကြည်ညိုတဲ့တရားတရားနော်ဆုံးရတို့နတ်တယ်ဆိုတဲ့မိမိကယုံကြည်မှုတရားတရားဒီတရားတရားကိုအရင်ခံတာပြီးသားလေးကိုအကြောင်းပြုပြီးကို့မှာကကုသိုလ်တွေဖြစ်ရတော့မယ်ဆိုပြီးပူကျင်တန်းကျင်တဲ့ကုသိုလ်စေတနာလေးမပေါ်လာဘူးလားအဲ့ဒီစေတနာကြောင့်လည်းပဲတနေ့တနေ့ကိုအာယုံလေးပြုပြီးတော့မှဩငါရဲ့ကုကျင်သီလာတွေကိုစောင့်ဆိုင်ဦးမဟဲ့ဓမ္မမဟုတ်ရင်လည်းပဲတနေ့တခြားဟိငါတော့ဆုနဲ့မြဆုလိုက်ဦးမယ်ဆိုပြီးဥစ္စာပစ္စည်းလေးတွေကိုသားလေးအတွေ့ရှင်ပြုဖို့အတွက်ဆိုပြီးမရောက်ခင်တည်းကကုသိုလ်တရားလေးတွေနဲ့ဆုသွားလိုက်တဲ့ကုသိုလ်တရားတွေကလည်းပြနေလားများလားများပါပါအဲ့ဒါကဘု து အရင်ခံလဲပြီးတော့ရှေ့ဖြစ်တဲ့ကုသိုလ်နော်အဲ့ဒီကုသိုလ်ကလည်းဘု து အမိပြုလဲပြီးတော့တရားတရားသမင်းတရားတရားဆိုတဲ့ပကတိကမနေတရားပစ္စည်းကနေကျေးဇူးပြုသွားလိုက်တဲ့နေရာမှာကုသိုလ်စိတ်လေးတွေကစင်ကဲစင်ကဲလှူမဲ့တမ်းမဲ့အချိကိုကိုကနေကျေးဇူးပြုပြီးကုသိုလ်တရားတွေတိုးလာတိုးသွားလားအဲ့ဒါလို့ကုသိုလ်တရားတွေတိုးပြီးတော့အလှလဲလှုပ်တော့တဲ့အလှလှုပ်တဲ့အချိန်ကမှကိုကလှူမဲ့တမ်းမဲ့ဆိုတော့ဘုန်းကြီးတွေလည်းမပင်ရဘူးလားမပင်ရဘူးဘာပဲပါပဲပြမပါပဲဆိုတော့ကုသိုလ်တရားတွေထပ်မတိုးဘူးလားတိုးပါပါအဲ့ဒီကုသိုလ်တရားတွေအပြင်ကိုကျွေးမွေးဖို့အတွက်ကကုသိုလ်ကမလာဘူးလားဟဲ့ဒါတွေမကသေးပါဘူးတဲ့မိမိတို့ကသီလကောမဆောင်ထိန်ဘူးလားကဲလှူတဲ့နဲ့ဒါနကုသိုလ်ပြင်သီလကုသိုလ်လည်းဆောင်ပြီနော်အဲ့ဒီသီလကုသိုလ်အပြင်ကိုတဲ့ကြည်လိုက်တဲ့မိမိတို့မှာတဲ့ထပ်ဆင့်ပြီးတော့လည်းပဲ
ကိုယ့်ရဲ့တဲ့ပေကံစွန့်ကျဲစင်းဆိုတဲ့စာကတရားတွေကမလာဘူးလားလာပါဗျာအဲကိုကဉာဏ်ရောက်အောင်တူးစားမယ်ဆိုရင်တော့ဝိပဿနာဉာဏ်ကစာတူးသွားနိုင်တယ်နော်အခုတော့ကုသိုလ်ကနေကုသိုလ်ကိုကျေးဇူးပြုတဲ့နေရာမှာရိုးရိုးကုသိုလ်တွေကိုပြောနေတာပါလာပါဗျာအဲ့တော့ဒါနကုသိုလ်တွေလည်းပဲစီပင်သွားတယ်သီလကုသိုလ်တွေလည်းတူးပွားသွားနိုင်တယ်တကယ်လို့တရားတရားသာမရှိရင်ဒီကုသိုလ်တွေတူးပါမလားတူးပါဗျာသူများလုပ်လို့ကလုပ်ပေးရတယ်ကိုမှကဒိဋ္ဌိနဲ့ပြုတဲ့ကုသိုလ်ကတော့အကျိုးမများဘူးနော်တရားတရားနဲ့ထက်သန်စွာပြုတဲ့ကုသိုလ်ကတော့တူးပွားတူးပွားစီပင်သွားတဲ့နေရာမှာသက္ကရူပနိတ္တယကအာကြီးစွာနဲ့ကျေးဇူးပြုသွားတော့အာရစရာမကောင်းတာကောင်းလားအဲ့ဒါကိုပဲတဲ့ကုသိုလ်ကကုသိုလ်ကိုကျေးဇူးပြုတဲ့ရိုးရိုးကုသိုလ်ရဲ့အစဉ်ကိုပြနေတာပါဒါကောမရှိဘူးလားရှိလားကဲကိုကနေပြီးတော့တဲ့ကုသိုလ်တရားကနေကုသိုလ်တရားကိုကျေးဇူးပြုတဲ့နေရာမှာမက်ကုသိုလ်ဆိုတဲ့အခုရှုနေကြတဲ့ဝိပဿနာဉာဏ်ကုသိုလ်ပေါ့ဘာကုသိုလ်လဲမက်ကုသိုလ်ဆိုတဲ့ဝိပဿနာဉာဏ်ကုသိုလ်ပေါ့မရှိဘူးလားရှိပါပါလောကီမက်ပေါ့နော်အရှုဉာဏ်၅ပါးဆိုတာတခြားလားလောကီမက်လားအဒီမက်တရားဒီတဲ့ကုသိုလ်လို့ခေါ်ပါသည်ဒါမြင့်မက်ကုသိုလ်လည်းပဲတဲ့ဟောဒီကုသိုလ်တွေကကျေးဇူးပြုတော်မှာအခုမိမိတို့ကတရားစခန်းကိုလာဝင်နေဝင်တဲ့အခါမှာတဲ့ကဲတနေ့တနေ့ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးရဲ့ရုပ်ပွားတော်လည်းပဲမပြုတ်မဖူးပါဘူးလားမှန်ပါပါမြတ်စွာဘုရားရှင်ရဲ့ရုပ်ပွားတော်ကမဖူးပါဘူးလားအဲ့ဒါလို့ပူရတိုင်းပူရတိုင်းမှာတဲ့ကုသိုလ်တရားတွေကမတိုးပဲနေတာလားဆင်းနေဆင်းနေတိုးနေတာနော်အဲ့ဒီကုသိုလ်တရားတွေအရှင်ရှင်ဆရာတိုးလီမိမိတို့ရဲ့တန်တန်မှာတဲ့အရှင်ရှင်ထက်ထက်ရှစ်ခိုးခြင်းဆိုတဲ့ကာယကံကုသိုလ်ကမရဘူးလားနှုတ်ကနေရွတ်ဆိုပြီးတော့တဲ့ကဲမိမိတို့ကနေအလေးအမြတ်နဲ့ပူဇော်ရှိခိုးတဲ့ကုသိုလ်တွေကမရဘူးလားသူစိတ်ထဲကနေပြီးတော့တွတ်တွတ်နဲ့ရှိခိုးတဲ့ကုသိုလ်ကမရဘူးလားအဲ့ဒီလိုတဲ့ရှိခိုးနေရာကနေပြီးတော့သတော်စင်များကိုဆရာသမားတွေကနေပြီးတော့သင်ပေးထားတဲ့အတိုင်းအကျင့်မြတ်နဲ့ကောရှိခိုးပူဇော်လို့မရဘူးလားအကျင့်မြတ်နဲ့ရှိခိုးပူဇော်တဲ့အခါကျတော့ကိုယ့်ရဲ့ခန္ဓာမှာဉာဏ်စိုက်ပြီးကြည့်ရမှာကဟေးဘုရားကိုရှိခိုးတဲ့အခါမှာလက်အုပ်လေးချီမိုးလိုက်လက်အုပ်လေးချီမိုးလိုက်တဲ့အခါမှာကာယကံကုသိုလ်တွေတော့မရတော့ဘူးလားဘာကုသိုလ်လဲအကံရကံကုသိုလ်ကယနေ့စကံဝင်နေတဲ့သရောစင်များမှာတဲ့ဖူးတွေးရတဲ့အမြင်အာယုံလေးကိုအကြောင်းပြုပြီးတော့မှကိုယ့်ရဲ့ထက်တန်တဲ့တရားတရားကကုသိုလ်တရားတွေကိုစင်ကဲစင်ကဲတိုးပွားသွားစေတာကကာယကံကုသိုလ်နဲ့ရလိုက်တဲ့ဝစီကံနှုတ်ရပြီးတော့တဲ့စုတော်ရွတ်ဆိုတဲ့ကုသိုလ်တွေနဲ့ရလိုက်တဲ့ရှိခိုးတဲ့ကုသိုလ်တွေနဲ့ရလိုက်တဲ့စိတ်ထဲကလည်းကုသိုလ်တွေရတယ်လို့အချင်းမြတ်နဲ့ရှိခိုးကြအောင်ဆိုတော့ဒီလက်ဝါးလေးပူးတဲ့နေရာလေးသတိမထားရဘူးလားမှန်ပါပါသတိထားလိုက်တဲ့အခါလက်ဝါးလေးပူးထားတဲ့နေရာလေးမှာတဲ့လက်ဝါးပြင်နှစ်ခုထိတွေ့လိုက်တဲ့အခါမှာပူတယ်ဆိုတဲ့သဘောလေးမပြဘူးလားပြပြီနော်အဲ့ဒီပူရဆိုတဲ့သဘောလေးပြတဲ့နေရာမှာတဲ့မိမိတို့ကဒီသဘောတရားလေးကိုအာယုံလေးစိုက်ပြီးတော့ညှက်ကြည့်လိုက်တဲ့အခါကျတော့ဒီလက်ဆိုတဲ့ပြညာပြောက်ပြီးဒီသဘောတရားလေးကတဲ့ပေါ်လိုက်ပြောင်းလိုက်ဖြစ်လိုက်ပြက်လိုက်နဲ့သူ့ရဲ့ဓမ္မအစဉ်လေးအပေါ်မှာတဲ့ဖြစ်ပေါ်နေတဲ့တရားလေးတွေဟာပျက်စီးတာကလမ်းဆုံးမှလားဆိုတဲ့အရှုခံလေးရဲ့သဘောတဘောအတိုင်းပြနေတာလေးကိုသတိထားတော့မသိရဘူးလားသိရလားသိရပါဘူးအဲ့လိုကြည့်လိုက်တဲ့အခါမှာရှိခိုးပူဇော်ခြင်းဆိုတဲ့ကုသိုလ်တရားကတဆင့်တက်ပြီးတော့တဲ့မိမိရဲ့တန်တန်မှာအရှုခံတရားလေးတွေကိုသတိထားပြီးရုပ်ရဲ့ပြပုံလေးကိုနှလုံးသွင်းလိုက်တဲ့အခါမှာကဲဖြစ်နေပြက်နေတဲ့အမှုရာလေးကိုဉာဏ်ကမတွေ့တော့ဘူးလားအဲ့ဒီဉာဏ်ဒီတဲ့အရှုဉာဏ်၅ပါးနဲ့တွေ့နေရတဲ့ပုရုဇဉ်ရဲ့တန်တန်ဖြစ်နေတဲ့လောကီမဲ့ဗာမဲ့တော့ဒါလောကီမဲ့ဆိုတော့အဲ့ဒီလောကီမဲ့ဒီတဲ့ကိုယ့်ရဲ့တန်တန်မှာမက်ကုတူလေးနေရာမယူတော့ဘူးလားအဲ့ဒီမက်ကုတူကလည်းရှေ့ကနေပြီးတော့ဖယားရှိခိုးတဲ့ကျေတော်ရှင်မဟုတ်ဆရာတော်ပြကြီးရဲ့ရုပ်ပွားတော်လေးကိုရှိခိုးတယ်အဲ့ဒီရှိခိုးတဲ့ကုတူကနေပြီးခြေစုပြုတ်လိုက်တော့နောက်နောက်ကုတူတွေမတိုးပါတော့ဘူးလားအဲ့ဒီကနေတသိမ့်တဲ့ပြင်မက်ကုတူကမရဘူးလားအဲ့မက်ကုတူလေးရရဲဆိုရင်အဲ့ဒီကုတူတရားကနေပြီးအရှုခံတရားရုပ်တဘောအရှုခံတရားနံတဘောဒီတဘောတရားလေးတွေရဲ့ဖြစ်ချင်းပြက်ချင်းလေးတွေကိုကောင်းစွာမြင်နေတဲ့အသိဉာဏ်လေးကနေပြီးတော့ခြေစုပြုတ်လိုက်မယ်ဆိုရင်တော့ဘယ်ဥပနိတ္တပစ္စည်းအာကြီးသွားပုံလေးကတဲ့မက်ကံဥပ္ပါဒိရိဆိုပြီးမက်တရားတွေကမရဘူးလားရမလားအဲဖလံဥပ္ပါဒိရိဆိုဖလံကောဖူဆိုတဲ့တရားကမရဘူးလားရမလားဒါမက်ဖူဆိုတဲ့တရားတွေအချို့ကိုရသွားနိုင်လောက်အောင်ကိုကျေးဇူးမကြည့်ဘူးလားကြည်လားအခုတို့ကကုသိုလ်ကိုကျေးဇူးပြုနေတာနော်ဘာကဘာကိုကျေးဇူးပြုတာအဲ့ဒီကုသိုလ်ကကုသိုလ်ကိုကျေးဇူးပြုဖို့တဲ့ရိုးကုသိုလ်ကိုကျေးဇူးပြုတာကလည်းတရားတရားကပြန်လာမကြဘူးလားကြပါဘူးအဲမိမိတို့တဲ့အခုကုသိုလ်တရားတွေကနေစင်ငယ်စင်ငယ်မက်တရား
ဖို့တရားတွေကိုဝိပဿနာဉာဏ်ဖြစ်စေလောက်အောင်ကိုကုသိုလ်စွာတွေကိုမြင့်တဲ့မြင့်တဲ့သွားတာလည်းပဲကိုယ်မှာပါယုံကြည်ချက်တန်တဲ့တရားတရားသာမရှိရင်ရပါမလား။ဒါမြင့်ဒီတရားတရားအရေးကြီးတယ်ဆိုတာပေါ်လာပြီနော်။တပ္ပရူပနေတရားအနေနဲ့ကျေးဇူးပြုတဲ့နေရာမှာတရားတရားသာရေးမိမိတို့ရှိလိုက်စမ်းပါတဲ့အဲ့ဒီတရားတရားကမျိုးစီကောင်းတဲ့သူတဲ့အတွက်ကြောင့်မလို့အခုလို့အခွင့်ကောင်းခါကောင်းတဲ့ရာသ
ဲ့သဘောတရားဟာမျိုးစည်ရှိတဲ့ပုဂ္ဂိုလ်တိုင်းကိုတဲ့ကောင်းစွာဆန်နိုင်တယ်လို့အခုလိုသာသနာ့တွင်နဲ့ကြုံကြိုက်မှာတဲ့သာသနာ့တွင်သာအသီးပွင့်တွေကိုကောင်းစွာသုံးဆောင်နိုင်ဖို့ကလည်းဗราမျိုးစည်ကိုယ်တန်တန်တည်လိုက်တာနဲ့အခုတိုးပွားသွားတဲ့ကုသိုလ်တရားတွေကရိုးရိုးကုသိုလ်တွေလည်းမရဘူးလားမရပါဘူးမကုသိုလ်တွေကမရဘူးလားအဲ့ဒီမကုသိုလ်ကလည်းပဲတဲ့ရှင်းရှင်းကုသိုလ်ကခြေစွန့်ပြုပဲနဲ့ပေါ်ပါမလားဒါကြောင့်မလို့ကုတိမာကုတိမာကုသလဓမ္မပစ္စည်းမန္တန်ပစ္စည်းမန္တန်ကုသလန္တန်ဓမ္မန္တန်လို့မဟောထားဘူးလားအဲကုသိုလ်ရိုးရိုးလည်းရတယ်မကုသိုလ်လည်းရတယ်ယနေ့မိမိတို့ကတဲ့ဒီကုသိုလ်တရားတွေကိုပိုင်ပိုင်နိုင်နိုင်မရနိုင်ဘူးလားရနိုင်လားရနိုင်တယ်အဲ့ဒီလိုကုသိုလ်တရားတွေကနေကုသိုလ်တရားတွေကိုကျေးဇူးပြုတယ်လို့ပဲကုသိုလ်တရားကနေအာကုသိုလ်တရားကိုလည်းကျေးဇူးပြုကြတယ်ပုရိမာပုရိမာကုသလဓမ္မဘယ်ကုသိုလ်တွေကရှိရှိကဖြစ်ပေါ်လာတဲ့ကုသိုလ်ခုနဖရာရုပ်ပွားစင်တော်ဘူးကျေတော်ရှင်မဟုတ်ဆရာတော်ပြားကြီးရဲ့ဆင်းလို့တော်ဒီဓာတီကိုမြင်လိုက်ရတဲ့အခါမှာမိမိတို့ရဲ့အာယုံမှာကြီးညိုတရာတွေပေါက်ပြီးတော့ဘယ်ကုသိုလ်စိတ်လေးတွေမဖြစ်ဘူးလားကုသိုလ်စိတ်ဖြစ်ပြီနော်ဒါမြင်ပုရိမာပုရိမာကုသလဓမ္မဆိုတဲ့ရှေ့ရှေ့ဖြစ်တဲ့ကုသိုလ်စိတ်အဲ့ဒီကုသိုလ်စိတ်ကနေပြီးတော့မှတဲ့ကိုကဒီကုသိုလ်လေးကိုအကြောင်းပြုပြီးတော့မှမိမိရဲ့ဟောဒီခန္ဓာရရှိထားတဲ့ဘဝကျင့်တတ်စရာကောင်းတယ်ဆိုပြီးတော့မှဒီပုံဒီဘဝဒီခန္ဓာလေးကိုပြန်ပြီးတော့နှစ်သက်လိုခြင်းလို့ဆိုပြီးတောင်းစုလေးချွေပြီးတော့မှဒီဘဝလေးကိုကျင့်တတ်နှစ်သိတဲ့အနေနဲ့နောက်အနာဂတ်တန်တရားမှာလည်းလူချမ်းသာနတ်ချမ်းသာပြန်လိုခြင်းတယ်ဆိုပြီးတောင်းစုလေးချွေလိုက်ရင်လောဘလေးမလာဘူးလားမလာဘူးလားလာမလားဒါမြင့်မိမိကပထမကြီးညိုနေတဲ့ကုသိုလ်တရားကကုသိုလ်စိတ်လေးပေါ်နေတာအဲ့ဒီကုသိုလ်စိတ်ကနေပြီးတော့နောက်မိမိဘက်မှာသွားပြီးတော့အာယုံလေးကပြုတ်ပြီးတော့မှတဲ့သူပ္ပိချမ်းသာဆိုတဲ့လူ့ဘဝနတ်ဘဝလေးကိုတောင်းတလိုက်တယ်အဲ့လိုတောင်းတပြီးတော့လူ့ဘဝနတ်ဘဝလေးကိုအလိုရှိလိုက်တာကတခြားလားလောဘလားလောဘပါလောဘဆိုတာကုသိုလ်လားအကုသိုလ်လားမလာဘူးလားလာလားကဲတခါလေးကြတော့လူလိုက်တယ်လူလိုက်တဲ့အခါမှာတဲ့မိမိကဟောငါဒီဖရာကိုကြီးညိုတယ်တရားတော်ပေါ်မှာကြီးညိုတယ်အဲ့လိုကြီးညိုပြီးတော့မှဟောငါတည်းဟုတ်ပါလားငါတော့သူတို့ကမကြီးညိုပါလားဒီလိုမျိုးတွေပေါ်မလာဘူးလားဆမ်းမြင့်ငါကတည်းဟုတ်ပါလားငါတော့သူကမကြည်ညိုပါလားဆိုတော့ဒိဋ္ဌိပေါ်မလာဘူးလားကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဘုရားကြည်ညိုနေတာကကုသိုလ်နော်ပုရိမာပုရိမာကုသလာဓမ္မရှိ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 ဖြစ်တဲ့ကုကြည်ညိုတဲ့ကုသိုလ်စိတ်လေးကနေပြီးတော့ပစ္စည်းမန္တန်ပစ္စည်းမန္တန်အကုသလန္တဓမ္မန္တနောက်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 ငါမငါပါလားဟိငါတည်းဟုတ်ပါလားငါတော့သူတို့မကြည်ညိုပါလားဆိုတဲ့ဒိဋ္ဌိဆိုတဲ့အကုသိုလ်ကိုလည်းကျေစုမပြုဘူးလားပြုတယ်နော်မိမိတို့လူချမ်းသာနတ်ချမ်းသာကိုတောင့်တလိုချင်တဲ့လောဘအကုသိုလ်ကိုကျေစုမပြုဘူးလားတမင်ကုသိုလ်ကနေအကုသိုလ်ကိုကျေစုပြုတဲ့နေရာမှာကောမရှိဘူးလားရှိလားရှိတာပဲလေဒါပြင်လေတဲ့အဲ့လိုရှိတဲ့နေရာမှာကေတင်စီဆိုတဲ့စကားလေးပါတယ်နော်အကုန်လုံးဖြစ်လားဆိုတော့အကုန်လုံးမဖြစ်ပါဘူးတဲ့အရိယာများကြတော့ဖြစ်မလားအရိယာများကြတော့မဖြစ်ဘူးဘုရားရဟန္တာများကြတော့ဖြစ်မလားဘုရားရဟန္တာများကြတော့လေဒီလိုလောဘတွေလာအောင်မလားဒေါသတွေလာအောင်မလားမလာတော့ဘူးနော်မိမိတို့ပုရုဇဉ်တွေမှာကြတော့ဖြစ်ကုန်မဖြစ်ဘူးလားမေးတော့ဖြစ်တယ်အဲ့တော့တဲ့ကေတင်စီခံလာတာကအဲ့လူတိုင်းမဖြစ်ပါဘူးကွာဖြစ်ပါမလားဖြစ်ပါဘူးမဖြစ်ဘူးနော်ဖြစ်တဲ့ပုံကိုကြတော့ဖြစ်တယ်မဖြစ်တဲ့ပုံကိုကြမဖြစ်ဘူးဘုရားရဟန္တာများကြတော့ဖြစ်ပါမလားဖြစ်ပါဘူးအဲ့မိမိတို့ရဲ့တန်တန်မှာဖြစ်ပေါ်လာတဲ့တရားလေးတွေကိုတဲ့အရှိကံထားပြီးပပြက်တဲ့ပြနေတာလေးကိုပဲညာလေးနဲ့ကြည့်နေတာအဲ့လိုကြည့်တဲ့အတွက်ကြောင့်ဒီဘက်မှာလောဘဆိုတာမလာတော့ဘူးဒေါသဆိုတာမလာတော့ဘူးတင်အားကုသိုလ်တွေဖြစ်ပါမလားဖြစ်ကိုမဖြစ်တော့ဘူးအဲ့လိုမဖြစ်တဲ့ဟာတွေကမရှိဘူးလားရှိလားမိမိတို့တန်တာမှာကြောင့်ဖြစ်ဘူးလားဖြစ်လားဖြစ်တယ်မဖြစ်ဘူးလားဖြစ်လားတဲ့တစ်ခါလေကြတော့ကိုကအလူကြီးလူတယ်ပေါ့အလူကြီးလူတာကကုသိုလ်နော်အလူကြီးလူတာကကုသိုလ်အဲ့ဒီအလူကြီးလူတဲ့ကုသိုလ်ပေါ်မှာအာယုံပြုပြီးတော့မှဟောချီနှုတ်နေတဲ့ကုသိုလ်စိတ်လေးကနေပြီးတော့မှငါလူရမယ်အဲ့ဒီလူရမယ်ဆိုတော့ဘယ်နည်းဘယ်ရက်ကိုလူမယ်ဗာစိတ်တုံးကုသိုလ်စိတ်ဗာစိတ်တုံးသမီးကုသိုလ်စိတ်လေးကမပြူလားဖြစ်လားအဲ့ဖြစ်တဲ့အခါကျတော့အဲ့ဒီကြရင်တော့ဟေးငါတော့ဟေးဝက်အချိန်ဘလောက်ကျဲအချိန်ဘလောက်ကဲစတင်ပြီးတော့ဒါလေးအာယုံမပြူဘူးလားကုသိုလ်ကအကြောင်းပြုပြီးတော့အဲ့ဒီအချိန်လေးတွေကိုအာယုံပြုပြီးတော့မှဟေးငါဒီအချိန်လေးကဒီကောင်ကြီးကိုမွေးထားရင်တော့အဲ့ဒီကြရင်အတော်ပဲ
ကဲမလောက်လတ်လားဆက်မြင်ဒီကုသိုလ်လေးကိုအကြောင်းပြုပြီးသူတည်တဲ့အာကုသိုလ်တွေကမတိုးလာဘူးလားဟုတ်ပါဘူးဟောကုသိုလ်ကိုအကြောင်းပြုပြီးအာကုသိုလ်တွေကိုဖြစ်စေတတ်တဲ့တရားတွေဟာနေရီနေရီမှာတချို့မရှိဘူးလားကျူတင်ပြီးနှလုံးပေါက်ထဲကကျူတင်စုဆောင်ပြီးတော့မွေးထားရတာလေကဲပြီးတော့မတတ်ရဘူးလားကုသိုလ်လားအာကုသိုလ်လားဆက်မြင်ပုရိမာပုရိမာကုသလားဓမ္မာရှိရှိဖြစ်တဲ့လူကျင်တန်းကျင်တဲ့ကုသိုလ်စိတ်ကနေပြီးတော့ပစ္စည်းမနာပစ္စည်းမနာအကုလနာဓမ္မနာနောက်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 ကျွေးကျင်မွေးကျင်လာတဲ့အတွက်ဝက်လေးကိုမွေးပြီးတတ်လိုက်တာကမလုံလလုံလားဒါတွေကမရှိဘူးလားရှိလားတဲ့ဒီမှာတစ်ခါလူကျင်နေတဲ့လူလိုက်ပါတယ်တဲ့ဖရာဒီတဲတဲကြောင်းနေစောက်တယ်ဒါလေးတွေလူကြတယ်ပေါ့အဲ့လိုလူလိုက်တာကကုသိုလ်တဲ့ကုသိုလ်ရတယ်တဲ့ကုသိုလ်စိတ်လေးတွေနဲ့ကြည်နူးကြည်နတ်နေရင်ကောင်းတာပေါ့အဲ့ဒီကနေပြီးအလူကြီးတန်းချင်းပြီးလဲပြီးရောဟေမိမိတို့တဲ့ကဲအလူပွဲကြီးလောက်ကြရအောင်ဆိုတော့ဟာဒါလေးကတော့ပါမသိမ့်မေစိုင်းလေးတွေဇက်လေးတွေအငိမ့်လေးတွေမလာဘူးလားမလာပါဘူးဗျာ။ဒါမြင်အဲ့ဒီလိုဇက်တွေထဲတာအငိမ့်တွေထဲတာစိုင်းတွေထဲတာဒီကုသိုလ်လားအကုသိုလ်လားမလာပါဘူးဗျာ။အကုသိုလ်တွေလာပြီနော်။ဒါမြင်ပုရိမာပုရိမာကုသလဓမ္မာရှေးရှေးဖျားတဲ့ကြောင်းဆောက်တဲ့ကုသိုလ်ကနေပြီးတော့ပစ္စည်းမနံပစ္စည်းမနံအကုသလနံဓမ္မနောက်နောက်တဲ့ဆိုင်နေပုံနေအငိမ့်နေချဲ့တဲ့အကုသိုလ်တရားတွေကိုဥပနိတ္တယပစ္စေနာပစ္စယောဥပနိတ္တယပစ္စည်းနဲ့ကျေစုပြုပြီးတော့ကဲမိမိတို့ကိုကုသိုလ်ကအကုသိုလ်တွေကိုမဖြစ်စေဘူးလားဖြစ်ပါဘူးဗျာဒါတွေကမရှိဘူးလားရှိလားရှိတယ်နော်အဲ့တော့မှဩဘုရားဟောတဲ့တရားတွေဟာတကယ်ကိုညံရောက်အောင်ကြည့်လိုက်မယ်ဆိုရင်တော့ကိုယ့်ရဲ့တန်တန်ဘာတွေဘာတွေဖြစ်တယ်ဆိုတာကိုကွက်ကွက်ကွက်မပေါ်နိုင်ဘူးလားကိုကကုသိုလ်လေးဖြစ်တယ်ဆိုကျင်းနဲ့နေပြီးတော့တပတ်မှသွားပြီးတော့ဩငါတဲဟုတ်ပါလားငါကအလူရှင်ကြီးဆိုပြီးလက်မလေးကမထောင်ဘူးလားဩငါကအလူရှင်ကြီးဆိုပြီးတော့ကြွားလိုက်တဲ့မာနတွေလည်းရှိတယ်နော်အဲ့တော့ကိုကကိုအဲ့လိုမျိုးကြွားသွားပြီးတော့မန်လေးနဲ့မြန်နဲ့ငါလောက်တော့သူတို့ကမလူပါဘူးငါကမှတဲဟုတ်တဲ့အလူရှင်ကြီးပဲဆိုပြီးမန်တဲ့တိုင်တက်ပြတဲ့မာနကလည်းကုသိုလ်လားအကုသိုလ်လားဒါတွေကမရှိကြဘူးလားအဲ့လိုဆိုရင်နဲ့ဟောဒီအကုသိုလ်နဲ့ကုသိုလ်ဘယ်ဟာကရှိဖြစ်ကုသိုလ်ကရှိဖြစ်တာကုသိုလ်ရှိဖြစ်ပြီးတော့မှဒီကုသိုလ်ကိုအကြောင်းပြုပြီးတော့မိမိကတိုးပွားအောင်မလုပ်ဘဲနဲ့အကုသိုလ်တရားတွေကမလာဘူးလားဟောဒီပုဂ္ဂိုလ်တွေဒီဖရာအပေါ်မှာယုံကြည်တဲ့တရားတွေကအာနေသွားတယ်တရားပေါ်မှာယုံကြည်တဲ့ဝိနည်းတရားတွေအာနေသွားတယ်အဲ့ဒီပုဂ္ဂိုလ်တွေကိုဘယ်လိုပဲပြောပြောသူတို့လုပ်နေကြအလုပ်ကတော့စွန့်လို့မရဘူးဇက်ပွဲလေးထဲရမှာကျင့်တတ်တယ်ပျော်ပွဲရှင်ပွဲလေးထဲရမှာကျင့်တတ်တယ်အဲ့လိုပုဂ္ဂိုလ်တွေကတရားတရားမျိုးစိအာနေမနေတရားလက်လေးတွေလည်းပြက်မပြက်ပြက်တဲ့လူကြောင့်အကုသိုလ်တွေစီပင်သွားတာပေါ့နော်မှန်တော့မှန်ရလားအဲဒါတွေကိုသိတော်မူမြင်တော်မူတဲ့ဘုရားရှင်ကိုရောင်မြတ်ကြီးကမဟုတ်လားဟောတော်လားအခုကြည့်လိုက်လေမိမိတို့မှာဖြစ်ပေါ်လာတဲ့ဟောဒီကုသိုလ်စိတ်လူကျင်တန်းကျင်နေဆိုတဲ့ဘုရားပေါ်မှာကြီးညိုတဲ့တရားတရားတွေကိုသားလေးတွေပေါ်မှာအာရုံပြုပြီးတော့သူကျင်တန်းကျင်တဲ့ဟောယဟန်ကန်ရှင်ပြုခြင်းတဲ့ကုသိုလ်တရားတွေဘုရားတဲကြောင်းဆောက်တဲ့ကုသိုလ်တရားတွေဒီကုသိုလ်စိတ်ကုသိုလ်စိတ်လေးတွေဒီလဲရှေ့ကအာယုန်ဒီကနေကျေစုပြုဘူးလားအာရမနုပတ်တတိနဲ့ကျေစုပြုတယ်နော်အဲ့လိုကျေစုပြုတဲ့အတွက်ကုသိုလ်စိတ်မပေါ်ဘူးလားအဲဒီကုသိုလ်စိတ်ကနေကုသိုလ်တွေကိုကျေစုမပြုသွားဘူးလားကုသိုလ်စိတ်ကနေအကုသိုလ်တွေကိုကျေစုမပြုသွားဘူးလားအဲ့လိုကျေစုပြုတဲ့နေရာမှာကုသိုလ်စိတ်ကနေအကုသိုလ်ဖြစ်ဖြစ်သွားတာကုသိုလ်စိတ်ကနေကုသိုလ်စိတ်ဖြစ်သွားတာတွေကလည်းပဲတဲ့အနန္တရူပတတိနဲ့တဲ့ကျေစုပြုသွားတာပဲတဲ့ဒါမြင်ရင်တက္ကတုပနိတယဆိုတဲ့မိမိရဲ့သရာတရားတွေအဆောက်တိုင်းလာတဲ့သီလတရားတွေသာတဲ့ကိုယ့်ရဲ့တန်တမ်းမှာရထားတည်ထားတဲ့သဘောတွေမရှိခဲ့ဘူးဆိုရင်လည်းပဲကုသိုလ်တရားတိုးပါမလားမတိုးဘူးနော်ကိုယ့်ရထားတည်ထားတဲ့အကုသိုလ်တရားတွေသာအရင်ခံထားမယ်ဆိုရင်အကုသိုလ်တွေကသေချာပေါက်တိုးမှာပဲမတိုးလားတိုးမလားအခုလည်းကြည့်လေကုသိုလ်ကနေအကုသိုလ်ကိုတိုးပုံတွေကလည်းကဲနေမကျေဘူးလားကျေလားအလုံးကိုကြည့်လိုက်ရင်ပတ်ဝန်းကျင်မှာအများကြီးပဲဒါတွေကအလုံးကိုများပြတဲ့သဘောတွေပြနေတာမိမိတို့ရဲ့တန်တမ်းမှာအဲ့ဒီလိုပေါ်လာတဲ့တရားလေးတွေကိုသတိထားပြီးတော့မြန်နဲ့ကြိုးစားပြီးပြောခဲ့တဲ့အချိန်ကုသိုလ်ကကုသိုလ်လေးတွေရဲ့မဲ့ကုသိုလ်တာရခဲ့မယ်ဆိုရင်ဩော်ဒါဟာမတော်ပါလားဒါလေးကအရှုခံတရားလေးရဲ့သဘောအမှန်ပါလားညံအောင်ကြည့်လိုက်ရင်ဒီအာကုသိုလ်စိတ်လေးကမချုပ်သွားဘူးလားချုပ်သွားရင်ဘာပေါ်မှာလဲမဲ့ညံပေါ်မှာပဲမဲ့ကုသိုလ်လေးမလာဘူးလားလာမလားဒီဒါလေးတွေကိုလည်းသတိထားပြီးတော့ထက်တဲ့နဲ့တရားတရားနဲ့ကြိုးစားနေတဲ့တော်စင်များရဲ့တန်တမ်းမှာကိတ်နေတဲ့ညံလေးကဘာပဲပေါ်ပေါ်ရှုနိုင်တဲ့အနိဋ္ဌာလေးရောက်နေတယ်ဆိုရင်တော့ကျေးဇူးမများဘူးလားများမလားအေးဒါလေးတွေကိုတတိချမ်းနိုင်ဖို့အတွက်ဘုရားရှင်ကိုရောင်မြတ်ကြီးကအေးကုသိုလ်ကကုသိုလ်ကိုကျေးဇူးပြုတယ်ဟေးကုသိုလ်ကနေအကုသိုလ်ကိုကျေးဇူးပြုတယ်လို့ကုသိုလ်ကနေပြီးအပြာကရတရားတွေကိုလည်းကျေးဇူးပြုတယ်ဘာကိုကျေးဇူးပြုတယ်အ
ဘုရားကရာတရားတွေကိုကျေးဇူးပြုတယ်ဆိုတော့အခုကုသိုလ်လေးတွေဖြစ်ပေါ်လာတယ်လူကျင်တတ်ရင်လည်းကုသိုလ်တွေမိမိတို့မှာတရားနာကြတဲ့ကုသိုလ်တွေမရှိဘူးလားရှိလားအဲ့ဒီကုသိုလ်တရားတွေကနေပြီးတော့မှာတဲ့ကဲဥမာအဖြစ်နဲ့ပဋ္ဌာန်းတရားတော်ကြီးကိုတဲ့ရှင်သာရိပုတ္တရာကြီးကရုပ်အန္တရာယ်သိနေတယ်အဲ့ဒီအချိန်ကမှလင်းတို့တန်း900ကမနာဘူးလားမနာပါဘူးသူတို့ကြားနေတာပဲနော်အဲ့ဒီအာယုံလေးကြားနေတဲ့အချိန်ကမှသူတို့ကဒါလေးကိုအာယုံပြုတော့ကုသိုလ်စိတ်လေးမဖြစ်နေဘူးလားဖြစ်နေပါဘူးကုသိုလ်စိတ်လေးဖြစ်နေတယ်နော်ကဲဖြစ်လဲဖြစ်ပြီးတော့ဖြဲဆိုဒီစိတ်လေးနဲ့သိလဲသိသွားရောသုတိနာပရိတန်လေးဆိုပြီးတော့ဒီဘက်မှာနတ်ခန္ဓာအကျိုးမပေးဘူးလားမပေးပါဘူးအကျိုးပေးသွားပြီနော်မိမိတို့ပထမတုန်းကလင်းလို့သားငါရတိရစ္ဆာန်ဘဝသူတို့နာကျန်နေတဲ့ပဋ္ဌာန်းတရားလိုတွေအတန်လေးပေါ်မှာအာယုံလေးပြူပြီးတော့တဲ့နေနေတဲ့ကုသိုလ်စိတ်လေးနဲ့ဖြဲဆိုသိလဲသိသွားရောဒီဘက်မှာလာပြီးတော့မှဒီကုသိုလ်စိတ်ကနေတဲ့အမိပြုပြီးတဲ့ဒီဘက်မှာနတ်ခန္ဓာပေါ်ရတယ်ဒါမြင်နတ်ခန္ဓာလည်းပဲတဲ့မိမိတို့ရဲ့တန်တန်မှာပြန်ပြီးတော့အာုံကြည့်ရင်လက်ရှိလူဘဝလည်းပဲတဲ့ခန္ဓာနဲ့မနေရဘူးလားမနေရပါဘူးပရိသတ်ဥပ္ပတ္တိနဲ့ပြောမယ်ဆိုရင်တခြားလား105ပါလားမနေရပါဘူးဗာတရားတွေပါလေဝိညာဉ်ဒါမြင်လူဘဝရတဲ့ပုဂ္ဂိုလ်လည်းဒီ5ပါမပေါ်ဘူးလားပေါ်ပါပါနတ်ဘဝရတဲ့ပုဂ္ဂိုလ်လည်းဒီ5ပါမပေါ်ဘူးလားပေါ်ပါပါတခြားတရားလားခန္ဓာ၅ပါးလားအဲ့ဒီခန္ဓာကိုအပြာကရတရားလို့ခေါ်တယ်။အဲ့ဒီခန္ဓာကြတော့တဲ့မိမိတို့တဲ့ရရှိလာတဲ့နေရာမှာဒီခန္ဓာ၅ပါးဒီဝိညာဉ်ဆိုတဲ့ခန္ဓာ၊နာယုတ်ဆိုတဲ့ခန္ဓာ၊သလ္လနာဆိုတဲ့ခန္ဓာ၊ဖတ်တာဆိုတဲ့ခန္ဓာ၊ဝေဒနာဆိုတဲ့ခန္ဓာဒီခန္ဓာတွေအလုံးကိုပဲကြည့်မလား၊တပါးချင်းကိုပဲကြည့်မလား။အာကုတ္တောဖြစ်လား။ကုသိုလ်ရောဟုတ်လားအကုသိုလ်လည်းမဟုတ်ကုသိုလ်လည်းမဟုတ်အလွတ်ဖြစ်နေတဲ့တွင်ဒီတရားကိုအပြာကရတရားလို့ခေါ်တယ်ဘာကရရားတော့ဒါမြင့်ဒီနတ်ခန္ဓာဆိုတဲ့ဒီခန္ဓာကိုလင်းလို့သား900အပေလေးပုံခန္ဓာကနေပြီးနတ်ခန္ဓာကိုဖြစ်သွားစေတာတည်းတဲ့ဘုသူကိုအမိပြုကုသိုလ်စေဘာကိုအမိပြုတာတော့ကုသိုလ်စိတ်ကိုအမိပြုတာဘာကိုအမိပြုတာအကုသိုလ်စိတ်လေးအမိပြုပြီးတော့မှတဲ့ဖြစ်သွားတာနော်ကဲတခါတုန်းကလည်းတရားပွဲလေးကိုရောက်လာတယ်နွားကြောင်သားလေးကတဲ့ဒုတ်လေးနဲ့ထောက်လိုက်တဲ့အခါမှာကဲဖားရဲ့ကြောကုန်လေးထောက်မမိနေဘူးလားဖားလေးကလည်းပဲတရားကိုရဲ့အာယုလေးပြုပြီးနားနေတာတဲ့အဲ့ဒီမှာထောက်လိုက်တဲ့အခါမှာဘလောက်ပဲနာကျင်နာကျင်နဲ့သူကအဲ့ဒီဒုတ်အောင်မှာပဲတဲ့ငြိမ်သက်ပြီးဖះရဲ့တရားပေါ်မှာပဲကဲနာပြီးတော့ကုသိုလ်စိတ်လေးနဲ့မတည်နေဘူးလားအဲ့ဒီစိတ်လေးနဲ့တည်ပြီးဖြတ်ခနဲသေသွားနတ်ခန္ဓာပေါ်မပေါ်ပေါ်လာတဲ့နတ်ခန္ဓာတည်တဲ့ကုသိုလ်လားဟုတ်ပါပါဘာကုသိုလ်လားဟုတ်ပါပါသာမြင့်တခြားလားအပြာကရတရားလားဒီအပြာကရတရားဆိုတဲ့ဒီခန္ဓာသည်ဘသူ့ကိုမိဖြစ်အကုသိုလ်စိတ်ကိုမိဖြစ်တာတရားနာကြနေတဲ့ကုသိုလ်စိတ်လေးမမြူလားဖြစ်လားအဲ့ဒီကုသိုလ်စိတ်လေးကိုမိပြီးတော့မှတဲ့ဒီကုသိုလ်စိတ်ကကျေးဇူးပြုပြီးတော့မှဖြစ်ပေါ်ပေးလိုက်တဲ့ဟောဒီအပြာကရတရားကလည်းထင်းထင်းရှားရှားမပြဘူးလားသာမြင့်ရင်ပုရိမာပုရိမာကုသလဓမ္မာရှိရှိဖြစ်တဲ့ဟောဒီတရားနာကြတဲ့ကုသိုလ်စိတ်လေးကပစ္စည်းမနံပစ္စည်းမနံအပြာကရဏံဓမ္မနံနောက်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 ဖြစ်တဲ့ဖန္နတာဟောလင်းတို့နတ်သားလေးတွေဆိုတဲ့အပြာကရခန္ဓာကိုဥပနိတ္တယပစ္စည်းနာပစ္စည်းရောဥပနိတ္တယပစ္စည်းတတ္တိနဲ့ကျေစုပြုခြင်း၎င်းပြောက်လားပြသွားလားသူယနေ့သတော်စင်များတဲ့ပဋ္ဌာန်းတရားတော်ကိုနားလဲရတဲ့အခါမှာမိမိတို့ရဲ့တန်တန်ဖြစ်ပေါ်နေတဲ့ဓမ္မအစင်တွေကပဲတဲ့ကဲသူ့ရဲ့တက်ဆိုင်ရာတက်ဆိုင်ရာအကျိုးပိလိနဲ့ပုံဖော်ပြသွားဘူးလားအဲ့လိုပုံဖော်ပြသွားတဲ့နေရာဒီမှာလဲပုဂ္ဂိုလ်တတ္တဝါစိတ်သွင်းနေတဲ့အမြင်ကကုသိုလ်စိတ်ကလည်းခန္ဓာဒီဘက်ကတဲ့ဖြစ်ပေါ်လာတဲ့ဌာနသားတို့ကဲလင်းလို့သားလေးက900ကနေနှစ်သားဖြစ်သွားတာတို့ဆိုတာကလည်းအထည်ပေါ်ပြောနေတာတကယ်ကြတော့တခြားလားခန္ဓာလားဟုတ်ပါဘူးဗျာအဲ့ဒါမြေကျေးဇူးပြတဲ့တရားကလည်းခန္ဓာကျေးဇူးလို့ပေါ်လာတဲ့ကလည်းခန္ဓာပိဿတုပ္ပတ္တိပြောရင်အကြောင်းအကျိုးအကြောင်းကလည်းခန္ဓာအကျိုးကလည်းခန္ဓာပထမနည်းနဲ့ပြောတော့တဲ့ပစ္စည်းနဲ့ပစ္စယုတ်ပံပစ္စည်းနဲ့ပစ္စယုတ်ပံပစ္စည်းကလည်းတခြားလားခန္ဓာလားခန္ဓာပစ္စယုတ်ပံကတခြားလားခန္ဓာလားအဲ့ဒါလို့သူ့ရဲ့တဲ့ဥပနိတ္တယမိယာအာဤဆိုနဲ့ပြုတ်တတ်တဲ့ကျေးဇူးပြုမှုလေးတွေကိုကြည့်လိုက်တဲ့အခါမှာဓမ္မအစင်းရဲ့ဆက်သွယ်မှုကိုပြထားပြီးဟောကြားတဲ့တရားမို့လို့ဗာတရားပဋ္ဌာန်းတရားဗာတရားတော့ဒါမြင့်ကုသိုလ်ကနေကုသိုလ်ကိုကျေးဇူးမပြုဘူးလားကုသိုလ်ကနေအကုသိုလ်ကိုကျေးဇူးမပြုဘူးလားကုသိုလ်ကနေအပြာကရတရားကိုကျေးဇူးမပြုဘူးလားအဲ့ဒီလိုပြုတ်တတ်တဲ့တရားတွေပေါ်မှာအာရုံကြည့်လိုက်တော့ဟောကုသိုလ်ကကျေးဇူးပြုတယ်တဲ့ကုသိုလ်တရားလေးပဲတခြားလားဓမ္မတရားတွေပဲလားမှန်ပါပါ
ธรรมะตบอดียาดีเบกุฎูกาอากุฎูกูเจตุจุดันเลยขานาธรรมะตบอดีละกุฎูกาอภิญญาการะกูเจตุจุดันเลยบาตบอตุกุตระวะปาละงากองตุกองปาละอัจฉะตันนปวงนมิตรตะโซตะสีมะปาเบเนธรรมะอสินีกูตั้นปิรอมาสินเสมะปะปงพอปะฮ้อเดเตยบาเตยารุปฏิปทานเตยบะมาชีโตขันธามาชีเดกะมาชีโตตบะตะชะเนี่ยตัวอายุปิ่นเนาะปทานเตยบะมาชีเดเนาะสาวเทมาชีเดมะลุเนาะกะมาชีดาเอขันธามาชีดาสามาชีดากะหมัดดันเนาะสามาชีดากะแค่มิมิโตขันธามาชีเดเตยะจะรอเดก้าวสวนญานเนี่ยตีปิ๊ดออกมานิพพานยอกอ่องกูบ่ปู่ล่ะไอ้ตัวสามาชีเดเตยะกะนี่ขันธามาชีเดเตยะกูยอกอ่องบ่จี้หามาล่ะจี้หามาล่ะถ้าคุณสามาชีเดปทานเตยะฤกูยะนี่ตรอซินเนี่ยไม่อยากล่ะยะทาล่ะยะได้ปู่กูแลยะจะได้ป้อเนาะไอ้นี่ยะได้ตบอเตยะกูเป้อกูขันธาเนี่ยหี้ปิ๊ดออกบ่อยากล่ะบ่อยากล่ะไอ้ตัวปะได้คำมาชื่อๆผิดแต่กุตุเตยะนี่ฤกานานๆผิดแต่กุตุเตยะฤกูเจตุจุบาล่ะสุดาก็บ่ป้อล่ะถ้าคุณนาจาฤฮ้อนี่เดเตยะฮ้อปทานเตยะดีนี่อุปนิเตยะปิสิฮ้อเดအဲ့တော့ဥပနိတ္တပစ္စည်းဟောတဲ့ဆိုရင်နောက်နေကြရင်လည်းပဲဒီပစ္စည်းမဆုံးသေးရင်တော့ဒီပစ္စည်းရဲ့အကျိုးအကြောင်းလေးတွေကိုထပ်ဆောင်ပြီးတော့နာရအောင်ပါလားဆိုပြီးနာကြားနေတဲ့အခိုက်မှာတဲ့မိမိတို့ကတရားတန်လေးပေါ်မှာကြားပြီးတော့ကုသိုလ်စိတ်လေးမဖြစ်ဘူးလားဖြစ်ပါရဲ့နောက်နောက်အာယုံပြုပြီးတော့မှအော်ဒီတရားလေးကိုထပ်ပြီးတော့နာရအောင်မယ်နောက်နေ့လည်းနာရအောင်မယ်နောက်နေ့ဒီတမျိုးနာရအောင်မယ်ဆိုပြီးတော့ကုသိုလ်တရားတွေမတိုးနေဘူးလားဖြစ်ပါရဲ့တမင်းရှိရှိတဲ့နာကြားလေးရတဲ့ကုသိုလ်ကနေနောက်နောက်ကုသိုလ်တရားတွေကိုကျေးဇူးမပြုဘူးလားဖြစ်ပါရဲ့ဗတ္တိနဲ့ကျေးဇူးပြုဥပနိတ္တယတတိနဲ့ကျေးဇူးပြုတယ်။တနည်းပြောရင်ပကရုပနိတ္တယတတိနဲ့ကျေးဇူးပြုနေတယ်။ဘာနဲ့ကျေးဇူးပြုနေလဲ။မိမိရဲ့တဏ္ဍမှာတရားတရားအမကောင်းလာဘူးလား။တရားနိုင်ရင်တရားနိုင်ရင်တရားတရားရဲ့ထက်လာတယ်နော်။ထက်လာတယ်လို့ပဲတဲ့ကုသိုလ်တရားတွေကလည်းစင်ကဲမတူလာဘူးလား။အဲ့လိုတူလာတဲ့အတွက်ကြောင့်မလို့အော်အာတိတဲ့မိယာဒီတရားတွေရဲ့တဲ့နာကြားမှုတဲ့ကုသိုလ်စိတ်လေးကိုကျေးဇူးပြုပြီးတော့အမိပြုပြီးတော့မှဒီဘက်မှာကုသိုလ်နောက်နောက်တရားတွေကတူပွားရပါလားဆိုတာကမမှန်ဘူးလား။အဲကိုကကုသိုလ်နာကြားနေတယ်နာကြားရင်းကနေပြီးဟောအချင်းကလည်းကုန်ခဲ့လိုက်တာတရားကလည်းစုံမစုံနိုင်ဘူးငါအိမ်မှာကလည်းချက်ရပြုတ်ရအောင်မယ်ကဲကုသိုလ်လားအကုသိုလ်လားအကုသိုလ်နော်ဒါမြင်ဒီအကုသိုလ်တရားကလည်းကုသိုလ်ကနေအကုသိုလ်ကိုကျေးဇူးမပြုဘူးလားဟောမိမိတို့မှာထက်တဲ့တရားတရားရော့ကြသွားရင်ဒါတွေကလာတာပဲတရားတရားကအကောင်းနေရင်ဒါလာပါမလားသို့တော်တဲ့အလုံးဖြစ်လာပြီးတော့တဲ့ပုရိမာပုရိမာကုသလဓမ္မာဟောဒီရှိရှိဖြစ်တဲ့တရားနာကြတဲ့ကုသိုလ်စိတ်လေးကနေပြီးတော့အကြောင်းပြုပြီးပစ္စည်းမန္တန်ပစ္စည်းမန္တန်အကုသလန္တန်ဓမ္မန္တန်မိမိရဲ့နောက်ဆံတင်းနေတဲ့စိတ်မချလက်မချတဲ့တောကပရိဒီဝလေးတွေကနေကျေးဇူးပြုပြီးတော့အကုသိုလ်တရားတွေကိုဥကေတင်စီအားလုံးတော့မဟုတ်ဘူးတဲ့လူတိုင်းမဟုတ်ပါဘူးတဲ့ဥပနိတ္တယပစ္စည်းနာပစ္စည်းရောအချို့ချို့သောပုဂ္ဂိုလ်တွေကိုဥပနိတ္တယပစ္စည်းတတ်တိနဲ့ကျေးဇူးပြုပါတယ်ပြုလားပြုလားကဲမိမိတို့မှာအဲ့ဒီသဘောလေးတွေကိုတဲ့ကြက်ကြက်နတ်နတ်အခုလိုနားလဲရတော့ဟောပဋ္ဌံတရားယွတ်တာယွတ်နေရတာဒီသဘောတွေကိုသာသိပြီးယွတ်လိုက်ရမယ်ဆိုအနစ်တရားကိုယ်တန်တယ်မှာမတည်ဘူးလားတည်မလားတရားကတကယ်ကိုအနစ်အယတာနဲ့အစရဲ့ကောင်းခြင်းအလေးရကောင်းခြင်းအဆုံးရကောင်းခြင်းနဲ့ဘုရားရှင်ကိုရောမြတ်ကြီးဟောကြားခဲ့တယ်ဆိုတာတန်တရားရှိကြလို့ဒီလားမှန်ပါဘူးဒီတရားတွေကိုကျေးဇူးတော်ရှင်မဟုတ်ကိုဆရာတော်ဘုရားကြီးကလည်းတုံးလို့မွင့်ကြည့်လို့နောက်နဲ့ဘယ်သူ့ရဲ့စာအတိမာသောခန္ဓာအရှိဉာဏ်နဲ့ကြည့်ပြီးတော့လည်းပဲတဲ့ယနေ့တော်ရှင်များကိုပရိသတ်ဥပ္ပဆက်ရနဲ့လည်းပုံဖော်ပြီးတော့မဟောခဲ့ဘူးလားမှန်ပါဘူးအခုဓမ္မအစဉ်တွေကိုပဋ္ဌာန်းနဲ့ပြပြနေပရိသတ်ဥပ္ပပေါလားပါလားမှန်ပါဘူးမိမိတို့ရဲ့တဏ္ဍာန်ကုသိုလ်စိတ်လေးဖြစ်တယ်ဘု து အကြောင်းပြုလဲပြီးတော့အာယုံအကြောင်းပြုနေတယ်အာယုံကအကြောင်းကုသိုလ်စိတ်ကအကျိုးအကြောင်းကြောင့်ပါဖြစ်ဒါပါဟောသွားတာပရိသတ်မူပါပါဟောလိုက်တာသမီးဒီကုသိုလ်စိတ်ကနေပြီးတော့နောက်ကုသိုလ်စိတ်တွေမပေါ်ဘူးလားနောက်နောက်ကုသိုလ်စိတ်တွေဒီရှိကုသိုလ်စိတ်ကအကြောင်းကင်းသလားကင်းပါဘူးအကြောင်းအကျိုးဆက်မဆက်အဆက်တယ်လို့ပြီးတော့အကြောင်းကျက်တာမဟုတ်တဲ့အတွက်ကြောင့်သတ္တရတိဥဒ္ဓရာတိကောမစင်ဘူးလားသမီးရှိကုသိုလ်စိတ်မချုပ်ပဲနောက်ကုသိုလ်စိတ်ပေါ်ပါမလားချုပ်တယ်လို့ပြီးတော့သတ္တရတိပြုတ်မပြုတ်ရှိကုသိုလ်စိတ်ကလည်းငါလားသူလားခန္ဓာလားနောက်ကုသိုလ်စိတ်ကလည်းပုဂ္ဂိုလ်တော်လားခန္ဓာလားသက်္ကာရိတိကောကွာမကွာပရိသတ်ဘုပ္ပနဲ့ပဲကြည်ကြည်နော်ပဋ္ဌာန်းတရားနဲ့ပဲကြည်ကြည်မိမိတို့ရဲ့ဓမ္မအစဉ်တရားခန္ဓာမှာမပြဘူးလားဒါကြောင့်ပဋ္ဌာန်းတရားဆိုတာဘယ်မှာပြနေတာရှင်ကရှင်ရလား
သဘောကပေါက်ရလားအဲ့လိုဆိုရင်ရှေ့ကနေကုသိုလ်ကနေကုသိုလ်ကိုကျေးဇူးပြုဖို့ကုသိုလ်ကနေအကုသိုလ်ကိုကျေးဇူးပြုဖို့ကုသိုလ်ကနေအပြာကရတရားတွေကိုကျေးဇူးပြုပုံကိုလည်းမပြောခဲ့ဘူးလားအကုသိုလ်ကနေကုသိုလ်ကိုကျေးဇူးပြုဖို့အကုသိုလ်ကနေအကုသိုလ်ကိုကျေးဇူးပြုဖို့အကုသိုလ်ကနေအပြာကရကျေးဇူးပြုဖို့ဆိုတဲ့တရားတွေကမရှိဘူးလားအဲ့ဒီတရားတွေကတော့နောက်မိမှနာကြအခုတော့အချိန်ရှိသွားတဲ့အတွက်တရားပွဲကိုဆုံးသတ်ပါမယ်ဗောဓိယပစ္စယဩရိဝိဇ္ဇနောပုံညမင်္ဂလံကုံညာဘာကံတုလပံတုပမောတံတုသရေဝကာနာမည်မြတ်တာကြည်ပါရမီကျူးတယ်ဝင်တို့သည်ဣရန်ပုံညာမင်္ဂလံဗုဒ္ဓဟောကြားတရားဒေသနာမြတ်ဟောဝါကိုနာဂမတ္တပြန်ဟောကြား၍ပွားများခြင်းကြံပမှန်ကျိုးကိုအာတောရတိကုသိုလ်ပုံညာမင်္ဂလာသည်ဗောရိယသစ္စာလေးရင်ခိုင်တစဉ်ကိုပြိုင်ရှင်စကုထပူးယဉ်တံဗောရိညာ၏ပစ္စယောဥပနိတယမိရ၍မုတ်ချရကြောင်းကောင်းမြတ်တော်ထောက်ပံ့သည်ဟောတုစင်စစ်မသွေဖြစ်ပါစေတည်းဣရန်ပုံညာပါကိသဗုဒ္ဓဟောကြားတရားဒေသနာမြတ်ဩဝါကိုနာဂမတ္တပြဟောကြား၍ပွားများခြင်းကြံပမှန်ကျိုးကိုအာရုယတိကုသိုလ်ပုံညာမင်္ဂလာဖြို့ပါကမေတ္တာရကိုလီတာဒေဝကသဗ္ဗမဏိတမယဝိနည်းမသဗ္ဗန္တမန္တမယတို့သည်သုလပန္တုရွှလန်းခြင်းမြေဝါဘမောစီတုတကဲ့သို့ပိတိငွေစိတ်မှထုံလျက်အိဋ္ဌာယုံတွေ့ထုလို့မှုကြီးနုကိုပိုင်နိုင်ကြပါုံတည်းသုလတံကိုစီကိုစီလူကြီးလည်းအာလုံးမြတ်တို့ကိုကြည့်၍သမောတန္တုကိုစိတ်နှပြလူဤစားနဲ့ပြေကကြွယ်မောင်းမြတ်နေကြပါုံတည်းဝါဘမောတန္တုလူပြေရမကနတ်ပြည်မှာဆက်သွဲလျက်အထဏိမာချင်းလူမဖြစ်တဲ့င်းကပါတော်သတ္တဝံလျှလန်းတော့ပြည်လေဝေမြောင်းတပဏံစုခါကပြုလျက်သာဓုတံအောင်နမိတ်ချင်းအောင်ဘိသိတ်တော်နိုင်ကြပါစေကုန်တည်း